ကဲဒီနေ့ညမှာကျွန်တော်မြန်မာနိုင်ငံကြီးသုံးသက်ချက်ပေါ့နော်မြန်မာနိုင်ငံကြီးသုံးသက်ချက်ကိုကျွန်တော်တို့ဒါသတင်းထူးလဲရှိတယ်လို့မြန်မာနိုင်ငံကြီးသုံးသက်ချက်အဲ့တော့မြန်မာနိုင်ငံမှာတရက်တရက်ကဒီဟိုအပြောင်းအလဲတွေဖြစ်နေနေတယ်နော်အဲ့တော့မြန်မာနိုင်ငံမှာသိရမလားဟိုအခုပဲဘသူကိုဖမ်းသွားပြီလို့သိရမလားအခုပဲဘသူတော့ဘလို့ဖမ်းသွားပြီလို့ဒါမျိုးသတင်းအခုတက်တာတွေကနောက်ပိုင်းမှာရှိတယ်အဲ့မဲ့ပြည်သူလူထုအဲ့ဒါရင်ခုန်ကြမှာမဟုတ်တော့ဘာကြောင့်လဲဆိုတော့ပြည်သူကတဘာဝကြကြပါတော့ကျွန်တော်တို့တွေးမယ်ပြီးလို့ရှိရင်ဘာကြောင့်ဒီလိုတွေဖြစ်တာလဲဆိုတဲ့ဟာတွေကိုသုံးသပ်မယ်အဲ့တော့မီဒီယာတွေကတော့ဘာသတင်းထူးလဲဆိုတာကိုတင်ပြလိမ့်မယ်ဒါပေမဲ့ပြည်သူလူထုကတော့ဒါဒီလိုကြောင့်ဖြစ်နိုင်တယ်ဒီလိုကြောင့်ဖြစ်နိုင်တယ်ဆိုပြီးတော့မှသုံးသပ်ပြီးတော့မှကျွန်တော်တို့တွေကဒါခိုင်မာတဲ့ဟိုခံယူချက်ကိုကျွန်တော်လောက်มาဖြစ်ပါတယ်ပြီးတော့အကြမ်းဖက်စစ်ကောင်စီဘက်ကဘာပဲလှုပ်လှုပ်တော့တရားမဝင်အကြမ်းဖက်စစ်ကောင်စီဘက်ကဘလို့ပဲစီရင်ချက်တွေပါကြီးချနေပါစေသူတို့ဘက်ကဘလို့တရားပဲဆွနေပါစေအဲ့ဒါတွေအလုံးတရားမဝင်အဲ့တော့အကြမ်းဖက်စစ်ကောင်စီဒီတရားမဝင်အာဏာသိမ်းခဲ့တဲ့အတွက်ကြောင့်အကြမ်းဖက်စစ်ကောင်စီလုံးသမြန်အရာတွေအလုံးကလည်းဒီနေ့ဒီချိန်ဒီကိုတရားမဝင်သေးဘူးအဲ့ဒါပုံသေးနည်းပဲမှတ်ထားเนาะအဲ့တော့ပုံသေးနည်းမှတ်ထားလို့ရှိရင်အကြမ်းဖက်စစ်ကောင်စီလုံးတဲ့အရာတွေကိုဟုတ်တယောက်ယောက်နဲ့တော့ထောက်ခံနေပြီလေဟဲ့လားအဲ့တော့အကြမ်းမဆစ်ကောင်စီတရားမဝင်အာဏာသိမ်းရယ်ပုံသေးနည်းကိုမှတ်ထားပါနော်အကြမ်းမဆစ်ကောင်စီတရားမဝင်အာဏာသိမ်းရယ်အကြမ်းမဆစ်ကောင်စီတွေးခေါ်သည်များအကြမ်းမဆစ်ကောင်စီဖွဲ့စည်းသည်များအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေအားလုံးဒီတရားမဝင်အပုံသေးနည်းပဲຫນွေဦးတော်လိုင်းမှာပုံသေးနည်းကအဲ့ဒါပဲနောက်တော့မှဒီအကြမ်းမဆစ်ကောင်စီဒီဘာကြောင့်အကြမ်းမဆစ်ကောင်စီလို့ကျွန်တော်တို့ခေါ်ကြတယ်လဲဆိုလို့ရှိရင်အပြစ်မဲ့ပြည်သူလူထုဆန္ဒပြတဲ့အပြစ်မဲ့ပြည်သူလူထုကဆန္ဒပြတဲ့ပြည်သူလူထုကိုတတ်ဖြတ်တဲ့လောက်ရကိုအကြမ်းမဆစ်ကောင်စီကစလုပ်တဲ့အတွက်ကြောင့်เนาะမမတတ်တွက်ခံကိုစပြီးတော့မှတတ်တာဒီအကြမ်းမဆစ်ကောင်စီအဖွဲ့ပဲအဲ့ဒီကနေစပြီးတော့မှပို့ပြီးတော့သူ့ကိုအကြမ်းမဆစ်ကောင်စီလို့ခေါ်လာเนาะအကြမ်းမဆစ်ကောင်စီလို့ခေါ်လာအဲ့တော့မြန်မာနိုင်ငံမှာအခုပုံသေးနည်းကဘာလဲဆိုလို့ရှိရင်စကားစားပါလို့သူဒီတရားမဝင်အာဏာသိမ်းရတဲ့အတွက်ကြောင့်သူဒီဒီနေ့ဒီချိန်ထိတရားမဝင်ဟာသူလုံးပြပါလိမ့်မယ်ဟိုတွေ့တော့ဟိုတလောတော့လည်းဟာဟိုဒါကျွန်တော်တို့သိတဲ့အတိုင်းခရိုနီတယောက်ကိုကောက်ပြီးတော့မှဖမ်းပြတယ်ချုပ်ထားတယ်အာအဲ့တော့လည်းပေါ်လို့ရိုက်စုနေရပဲဘာဖြစ်တယ်ညာဖြစ်တယ်ဒါပေမဲ့အချားမဲစစ်ကောင်စီကတရားဝင်သလားအဲ့ဒါပြန်စဉ်းစားတရားမဝင်တော့သူဟိတ်ဟန်ရှိအောင်လို့ဘလို့ပဲဖမ်းပြဘလို့ပဲလုံးပြသူတို့တရားမဝင်အခုလဲထုံနီလကောင်းမယ်ဥချစ်ခံအောင်သူတို့ဖမ်းပြတယ်ပေါ့ဟိတ်ဟန်နဲ့ဒါပေမဲ့သူတို့ဘလို့ပဲဖမ်းပြလိသူတို့တရားမဝင်တရားဝင်တဲ့လောက်ရောက်ကိုပြည်သူကပဲလုပ်လိမ့်မယ်တရားဝင်အစိုးရကိုပြည်သူလူထုကပဲတတ်မှတ်တယ်ပြည်သူလူထုတတ်မှတ်ထားတဲ့အစိုးရကတရားဝင်မယ်ကဘာကလည်းအဲ့ဒါကိုပဲအတိမံပြုတယ်အချမ်းမစစ်ကောင်စီကိုကဘာကအတိမံပြုတာဘူးပြည်သူကလည်းအတိမံပြုတာဘူးဒါပုံသေးနည်းတွေပြောနေတာနော်အကြမ်းမဆစ်ကောင်စီကိုပြည်သူလူထုကလည်းအတိမံပြုတာကိုကဘာကြီးကလည်းအတိမံမပြုတာကိုသူမှလည်းအတိမံပြုတာကိုအဲ့တော့ပြန်သုံးတက်မယ်အခုဒီနေ့ဆိုလို့ရှင်ဟာဦးချစ်ကဖန်ခံရဆိုတော့ဟာနည်းနည်းပပအွန်လိုင်းပေါ်မှာဒီနေ့ညနေပိုင်းမှာဂရက်လေးတွေနည်းနည်းထားသွားတော့ပေါ့အဲ့မဲ့အဲ့ဒီမှာရင်ကုန်တဲ့အဲ့ဒီမှာကျွန်တော်တို့မပါဘူး no နော်ဒီခရိုနီအတိုင်းဝိုင်းနေဆိုတော့ဒီခရိုနီအတိုင်းဝိုင်းနေကသူတို့တွေကစပြီးတော့မှဒီကျွန်တော်တို့ငွေဥတော်နိုင်ဖြစ်လာတဲ့အချိန်မှာเนาะငွေဥတော်နိုင်ဖြစ်လာတဲ့အချိန်မှာဘာတွေဖြစ်လာလဲဆိုလို့ရှိရင်စပြီးတော့မှပြည်သူလူထုဘက်မှာရက်တိခဲ့တဲ့ပြည့်ပြည့်တသားရက်ခဲ့တဲ့သူတွေတော့ပြည်သူလူထုနဲ့အတူစီရီယံလုတ်တဲ့သူတွေမဟုတ်ဘူးเนาะစီရီယံလုတ်ခဲ့တဲ့သူတွေမဟုတ်ဘူးเนาะအဲ့တော့အချိန်ကာလအားဖြင့်ကျွန်တော်တို့ဒါစောင့်ကြည့်ခဲ့တဲ့ဒီခရိုနီတတိယတော်တော်များများကအကြမ်းဆစ်ကောင်စီနဲ့တွားတွေ့ကြတဲ့သူတွေကြီးပဲเนาะအဲ့တော့အကြမ်းဆစ်ကောင်စီနဲ့တွားတွေ့ကြတဲ့အကြမ်းဆစ်ကောင်စီနဲ့ဆုံတွေ့ခဲ့ကြတဲ့ပုဂ္ဂိုလ်တွေเนาะဒါပေမဲ့အကြမ်းဆစ်ကောင်စီဒီတနစ်ကျော်လာပြီသူဒီအာဏာသိမ်းလို့မရပြည်သူလူထုကလည်းအာဏာမပေးဘူးမပေးတော့ဒီခရိုနီစီဝိုင်းတမားတွေကရိုင်းလာတာပေါ့ရိုင်းကူရိုင်းနေဒါကြောင့်လဲဆိုတော့ပုံသေးနီးကဘာပုံသိနည်းကိုကျွန်တော်တခါတည်းထည့်ပြမယ်နော်ကဘာကြီးရဲ့ပုံသိနည်းကဘာကြီးမှလည်းနိုင်ငံရေးလူမှုရေးစီးပွားရေးပညာရေးဆိုတာရှိပါတယ်
ကမ္ဘာကြီးမှာလည်းပုံသင်ကြီးရှိရနော်ကမ္ဘာကြီးမှာလည်းနိုင်ငံကြီးအဲ့တော့စီးပွားရေးတမန်ကြီးကြတော့ကမ္ဘာကုန်သွယ်ရေးဌာနတွေနဲ့အဆက်အသွယ်သူတို့ကရှိစီးပွားရေးတမန်ကြီးစီးပွားရေးတမန်ကြီးကြတော့ကမ္ဘာကုန်သွယ်ရေးဌာနတွေနဲ့အဆက်အသွယ်ရှိတယ်အခါကြတော့အခုမြန်မာနိုင်ငံမှာတရားမဝင်အကြမ်းဖက်စစ်ကောင်စီကအာဏာသိမ်းထားလိုက်တဲ့အခါကြတော့ကမ္ဘာကုန်သွယ်ရေးဌာနကအကောလုံးကိုဟိုဟိုဘယ်လိုပြောမလဲပိတ်ထားရတာပေါ့နော်သွားပြီးလှုပ်လို့မရဘူးဖွင့်ပြလို့မရဘူးနောက်ပြမဒီအနောက်ဥရောပကဥရောပဘက်ကလည်းအရေးယူထားတဲ့ဒီအကြမ်းဖက်စစ်ကောင်စီကိုအရေးယူထားတဲ့ကိစ္စရလည်းအများကြီးပဲရှိတယ်အဲ့တော့မြန်မာနိုင်ငံရေးကြီးကမြန်မာနိုင်ငံရေးကြီးကမတည်ငြိမ်တဲ့အခါကျတော့စီးပွားရေးတွေကလည်းသွားပြီးတော့မှကမ္ဘာကုန်သွယ်ရေးဌာနကနေပြီးတော့မှဒီကမ္ဘာနိုင်ငံအနှံ့အပြားရှိနေတဲ့ဒီ invoice တွေ import export တွေသွားပြီးတော့မှတလဟော်ကြီးဖွင့်ပေးလို့မရဖွင့်ပေးလို့မရအဲ့တော့ဖွင့်ပေးလို့မရတဲ့အတွက်ကြောင့်သတိထားအဲ့ invite mask ကိုတော့ဖွင့်ပေးလို့ညာ invite mask ကိုတော့ဖွင့်ပေးလိုက်လို့ရှင်ပြဿနာတွေအများကြီး import export လမ်းကြောင်းတွေတော့ဖွင့်ပေးလိုက်လို့ရှိအကြမ်းစစ်ကောင်စီရဲ့လွဲမှားသောအယူဝါဒအတွေးခေါ်တွေအောက်မှာကမ္ဘာစီးပွားရေးကြီးကလည်းပြတ်ကျသွားနိုင်တယ်ပြတ်ကျသွားနိုင်တယ်ပြတ်ကျသွားနိုင်တဲ့အခါကျတော့ကမ္ဘာကုန်သွယ်ရေးဌာနကလေလုံးဝ close ထားပြီးသားအဲ့ဒါပုံသိမ်းကြီးပဲနောက်တစ်ခုကကမ္ဘာဘဏ်ကလည်းအကြမ်းစစ်ကောင်စီတရားမဝင်အာဏာသိမ်းတဲ့အချိန်လေးစပြီးတော့မှသူတို့ကိုပြပြဝဝနဲ့ဟိုပိတ်ထားတာပေါ့နော်ပိတ်ထားတယ်ဆိုတော့ထောက်ခံမှုမပေးဘူးအဲ့တော့အကြမ်းစစ်ကောင်စီအာဏာသိမ်းကြတဲ့ဟိုကမြန်မာနိုင်ငံမှာမြန်မာငွေကြီးကျဆင်းနေကမ္ဘာကုန်သွယ်ရေးဌာနတွေနဲ့ပတ်သက်တဲ့ import export လုပ်ငန်းတွေအားလုံးကျဆင်းနေဒါပုံသိမ်းဒီကမ္ဘာကြီးနဲ့ပတ်သက်ပြီးတော့နော်အဲ့လိုမျိုးကျဆင်းလာတယ်ဒါပေမဲ့အကြမ်းစစ်ကောင်စီကသူကပြောတာပေါ့ဟာဒီအတိုင်းအတာတစ်ခုအနေနဲ့ပေါ့နော်သူ調査လို့ရှိရင်အောင်မြင်လာနိုင်တဲ့အနေထားမျိုးအနေနဲ့ဒီ UMSCC ကပုံကိုယ်လေးနောက်ဒီခရိုနီအတောင်းဝိုင်းနေအောင်လို့သူခေါ်တွေ့တယ်စကားလေးပြောတယ်ဒါပေမဲ့တနစ်ကျော်ပြီလေခရိုနီအတောင်းဝိုင်းနေလဲဒီဝါလီခံနိုင်ရတာအများကြီးနော်နောက် import export လုပ်ငန်းနေနဲ့ပတ်သက်ပြီးတော့ဒီ export လုပ်ငန်းနေပေါ့နော်မြန်မာပြည်နဲ့ပတ်သက်တဲ့အဲ့လမ်းကြောင်းတွေကင်ထားတဲ့ကောင်တွေလည်းအများကြီးပဲကတနာရီတက်နော်ဘလို့မှအဆင်မပြေတဲ့လုပ်ငန်းကြီးတွေအကုန်လုံးဖြစ်လာတယ်ဖြစ်လာတော့ဒါဒီတနစ်ကျော်အဲ့တော့အခုကနာတာပြည်သူနာတဲ့ခင်မဟုတ်တော့ပြည်သူကမနာတော့နာလုံးလို့နာလုံးတဲ့ဘဝကိုနာကျင်လုံးလို့ဘဝကိုပြည်သူကကြော်ဖြတ်ခဲ့ယူသွားတယ်ပြည်သူကိုသားသမီးတွေတတ်ခံရတယ်ကိုသားသမီးကိုရင်သွေးတွေကိုတတ်ခံရတယ်ပြည်သူမှနာကျင်စရာဘာမှမရှိတော့ပြည်သူကဒီချိန်မှာတရားစင်ရင်ပဲဒီအကြမ်းစစ်ကောင်စီကိုအမြင့်ဖြတ်မယ်နော်စီးပွားရေးတွေရပ်တန့်ရပ်တန့်မလေးစီလက်နက်ဝယ်မယ်ဒီအကြမ်းစစ်ကောင်စီကိုမြန်မာမျိုးပေါ်ကနေပြီးတော့မှအပြတ်ဖြုတ်မယ် Federal Democracy Federal Army ကိုရအောင်ဖော်ဆောင်သွားမယ်ဆိုတဲ့ရည်ရွယ်ချက်ကိုပဲပြည်သူလူထုကသွားတယ်အဲ့တော့ဒီချိန်မှာနာနေတာဘယ်သူနာနေလဲဆိုလို့ရှင်ခရိုနီအတန်းဝိုင်းနေနာတယ်အကြမ်းစစ်ကောင်စီနဲ့ပူးပေါင်းနေတဲ့ကောင်တွေအကုန်နာတယ်အကြမ်းစစ်ကောင်စီနဲ့အကြမ်းစစ်ကောင်စီကအာဏာစသိမ်းတဲ့အချိန်တုန်းကအကြမ်းစစ်ကောင်စီပြီးပြီးတော့မှကပ်ဖားရပ်ဖားလုကြတဲ့အဖွဲ့တွေအကုန်နာတယ်။နာပြီလေတနစ်ကျော်ပြီလေ။ဘယ်မှလဲကမ္ဘာကုန်သွယ်ရေးဌာနများကတကောင်းဖွင့်ပေးတာ哦။ပိတ်ထားတယ်။အဲ့တော့ဒီဦးချစ်ခိုင်တို့ဒီလိုဟာတွေကကမ္ဘာကုန်သွယ်ရေးအသင်းနေနဲ့ချိတ်ဆက်ပြီးအလုံးလုံးနိုင်တဲ့ပုံကိုယ်တွေအဖွဲ့အစည်းတွေပြဿနာတက်ပြီလေ။ပြဿနာတက်နေပြီ။ဒါဆိုသူတို့ဒေါ်လာတွေထုတ်ရောက်နေဆိုတာလည်းအခန့်အသက်ပဲရမယ်လေ။ဒေါ်လာတွေထုတ်ရောက်တာပါလေအခန့်အသက်ပဲရမယ်။သူတို့ဒေါ်လာတွေသူတို့ဒီဘိုဘန်းတွေထုတ်တဲ့ဟာသူတို့အချင်းချင်းနဲ့မှပြန်ရောင်းတဲ့ဟာကဘာကြီးကဝင်လာတဲ့ဒေါ်လာမရှိဘူး။ကဘာကြီးကနေတော့မှဝင်လာတဲ့ဒေါ်လာဆိုတာမရှိဘူး။သူတို့အတွင်းထဲမှာရှိနေတဲ့ဒေါ်လာတွေကိုအယောင်းဝယ်လုပ်နေနေအဲ့ဒီတိုင်းသွားနေတဲ့ဟာဆိုတော့ရည်တည်ဖြစ်တယ်လေအဲ့တော့ဘာဖြစ်လာပြီလဲဆိုဒီအချိန်မှာနာရာဒီခရိုနီတွေစီးပွားရေးလုပ်ငန်းရှင်ကြီးတွေသူတို့ဘဝတွေနာလာပြည်သူနဲ့ပြည်သူပြည်သူကတော့ Federal Army Democracy နိုင်ငံတော်အသစ်ဘက်ကိုသွားနေပြီဒီအချိန်မှာနာတဲ့နာတဲ့ဘဝကဘယ်သူရောက်သွားပြီလဲဆိုသူတို့အချင်းချင်းဖြစ်သွားပြီအဲ့ဒီတော့
အချမ်းမစင်အောင်စီသူတို့အချင်းချင်းတစ္ဆာဖောက်လာတော့မှာကိုကျူမြင်တာပြီမရတော့ဘူးလေတရက်တရက်ကိုခင်ဗျာဘီလီယံအာ sorry သိန်းထောင်ချီရာချီစီးပွားရေးအကြီးလုံးနေရဆိုဆိုရင်သိန်းတောင်းချီဆုံးရှုံးလာတာကြီးဖြစ်လာပြီဒါတွေအားလုံးကခင်ဗျားတို့ငွေတံမိုးတွေနားလဲမှာဟာ input export ကိစ္စတွေကိုခင်ဗျားတို့နောက်ဆုံးဘူးတုဒအနေနဲ့လေးလာမှာအများကြီးအဲ့အရာလေးတွေပေါ့နော်ရေပူရအပြည့်လေးလာမှာခင်ဗျားတို့ဒါတွေအားလုံးကိုစာနာတတ်မှာပြောတတ်မှာအဲ့တော့နာရာဘဒုနာလဲခရိုနီတွေနာလာတယ် input export UMSCC ရအကောင့်နေ UMSCC ရအကောင့်နေအစကတည်းကခေါ်တာပဲနောက်ခင်ဗျားတို့ဒီ input export လမ်းကြောင်းပုံကိုပြည်သူလူထုကစီရန်လုပ်ပါစီရန်လုပ်ပါအစကတည်းကပြည်သူလူထုဘက်မှာယက်တီလေပြည်သူလူထုဘက်မှာယက်တီလာလို့ရှိရင်ဒီအကြမ်းတ်စစ်ကောင်စီနဲ့ပတ်သက်တဲ့စီးပွားရေးထောက်တိုင်တွေအားလုံးကိုအစကတည်းကလှုပ်လိုက်လို့ရှိရင်အကြမ်းတ်စစ်ကောင်စီကသူတည်တရားမဝင်အာဏာသိမ်းလိုက်တဲ့6လအတွင်းမှာအကြမ်းတ်စစ်ကောင်စီပြုတ်ထွက်သွားတယ်ဒါပေမဲ့ခင်ဗျားတို့ UMSCC ရဲ့ကောင်တွေခရိုနီတွေအကြမ်းတ်စစ်ကောင်စီကိုအားပေးအားမြောက်လုပ်ပြီးအကြမ်းတ်စစ်ကောင်စီနိုင်မလားဆိုပြီးအကြမ်းတ်စစ်ကောင်စီကိုခင်ဗျားတို့တွေအားလုံးကရေးလာမြောင်းပေးလုပ်ပြီးမပြတ်မတားကင်တွေခဲ့တဲ့ခါကျတော့အခုအကြမ်းတ်စစ်ကောင်စီကခင်ဗျားတို့ကိုပြန်ပြီးတော့မှဖမ်းချုပ်လာဘာကြောင့်ဖမ်းချုပ်လဲဆိုလို့ရှိရင်ခင်ဗျားတို့တစ္ဆာဖောက်သွားမှဆိုတဲ့အတွက်ကြောင့်သူဖမ်းချုပ်လာတာဖြစ်တယ်မဖောက်လို့လည်းမရတော့တဲ့အနေထားမျိုးကြီးလည်းခင်ဗျားတို့အချိန်မှဖြစ်လာမှာပဲအဲ့တော့ခင်ဗျားတို့ခရိုနီတွေအားလုံးအခုဘာတွေဖြစ်လာလဲဆိုလို့ရှိရင်ခင်ဗျားတို့အချင်းချင်းဂျားတွေမှာအဲ့ဒီခရိုနီတွေနဲ့အကြမ်းတ်စစ်ကောက်စီဂျားတွေမှာမတင်ငါတဲ့မျက်လုံးတွေနဲ့အခုပြဿနာတွေတက်နေကြတယ်အခုခရိုနီတွေဖဲတော့တာဖဲလာလာအကြမ်းတ်စစ်ကောက်စီဘက်ကလူတွေအလုံးတရှူလွတ်တာတယ်ထောက်လိုင်းသူတို့လိုက်တယ်စင်ကာပူဖဲသွားရတယ်မလေးဖဲသွားရတယ်သူတို့အချင်းချင်းဂျားတွေမှာသူတို့ထောက်လိုင်းကြီးလိုက်ပြောမှာသူတို့အချင်းချင်းဂျားတွေမှာထိန်းချုပ်မှုတွေလုပ်လာပြီလေအကြမ်းတ်စစ်ကောက်စီကလည်းသူ့ဥသာထောက်ခံလို့ရှိရင်ဒီလိုမျိုးတွေလုတ်ခွင့်ပေးမယ်ဒီလိုမျိုးတွေလုတ်ခွင့်ပေးမယ်ဆိုတော့ဒီအကြမ်းတ်စစ်ကောက်စီကတနစ်တာကြော်လာတယ်အာဆီယံစာမွေးခွဲတော့မှမအောင်ဘူးအာဆီယံဆောင်မွေးမပြောနဲ့မြန်မာနိုင်ငံမှာဒီအကြမ်းတ်စစ်ကောင်စီကလည်းတိုင်းရင်းသားဆက်ဆက်ရေးပညာတော်မှာမတက်ဘူးတိုင်းရင်းသားနေဂျာရီတွေမှာဆက်ဆက်ရေးပညာတော်မှာမတက်ဘူးတိုင်းရင်းသားတွေနဲ့ပတ်သက်တဲ့ပြောဆိုခြင်းတွေဆွေးနွေးခြင်းတွေနဲ့တော့မတက်ဘူးညမတက်တိခဲ့တဲ့ပုဂ္ဂိုလ်ဒီဆက်ပြီးတော့မှဒီအာဆီယံကိစ္စလည်းမအောင်မြင်ဘူးအဲဆိုကမ္ဘာရေးဆိုသွားတော့ပေါ့ကမ္ဘာအရေးနဲ့ပတ်နိုင်ငံရေးဆိုတာကမ္ဘာအရေးကမ္ဘာစီးပွားရေးကမ္ဘာကုန်သွယ်များအသေးနောက်ပညာရေး international level ဘာညာဒါတွေလာတော့မှာအဲ့တော့ကြာသွားပြီလေနော်ဒါတစ်နှစ်ကျော်ပြီဆိုတော့သူတို့အတွင်းထဲမှာကိုယုံကြည်မှုတွေပြတ်ပြားလာတာပျက်စီးလာတာသူတို့အချင်းချင်းဖြစ်နေတဲ့ပြဿနာဒါသူတို့အချင်းချင်းဖြစ်တာသောပေါ့ဘွာသူတို့အချင်းချင်းဖြစ်နေတဲ့ပြဿနာသူတို့အချင်းချင်းရှုပ်နေတဲ့ပြဿနာတွေအခုသူတို့အချင်းချင်းတစ္ဆာဖောက်သွားမှဆိုလို့ဖမ်းချုပ်ထားတဲ့ကိစ္စတွေဖြစ်တယ်သူတို့အချင်းချင်းတစ္ဆာဖောက်ပြီးတော့မှကြောခိုင်းသွားမှဆိုလို့ဖမ်းချုပ်ထားတဲ့အရာတွေဖြစ်တယ်အကြမ်းတ်စစ်ကောင်စီကဒီခရိုနီတွေနဲ့ပတ်သက်ပြီးတော့မှဒီထောက်လန်းမှုအတွက်လူတွေကိုအငြင်းနဲ့လွတ်ထားတယ်ဒါတောင်လောက်ပါတရားလောက်ပါဆိုမှအဲ့တော့သူတို့ဒီကိစ္စဦးချိခိုင်ကိစ္စသူတို့အချင်းချင်းပြဿနာသူတို့အချင်းချင်းဥခစ်ခိုင်တယောက်တည်းမဟုတ်ပါဘူး။ကျန်တဲ့ပုံကူကြီးအများကြီးကျန်ပါသေးတယ်။အားလုံးလည်းခေါင်းချောက်နေကြတယ်။အစတော့အကြမ်းတ်စစ်ကောင်စီရဲ့ဗိုလ်ဘဏ်ကကဲခင်ဗျားတို့ဒီခရိုနီအတန်းဝိုင်းနေခင်ဗျားတို့ UMSCC ရကောင်နေခင်ဗျားတို့ဒီ import export line ကောင်နေတော့အကြမ်းတ်စစ်ကောင်စီတွေနေနဲ့ဒေါ်လာတွေရင်းနဲ့ပတ်သက်ပြီးတော့မှခင်ဗျားတို့အချင်းချင်းခြားရင်းမှာအပေးယူလို့တော့ခင်ဗျားတို့ပျော်ပါခဲ့ကြတယ်မလား။ဒေါ်လာဈေးကွက်အမှန်ပြည်သူလူထုခြားရင်းမရောက်ခဲ့ဘူး။ခင်ဗျားတို့အချင်းချင်းပြောပါခဲ့တယ်မလားခင်ဗျားတို့အဲ့ဒီအကြမ်းတ်စစ်ကောင်စီကဘိုးဘန်ဝင်စီးပြီးတော့မှဒေါ်လာတွေကိုရောင်းချပေးတဲ့ကိစ္စတွေအားလုံးကအဲ့ဒီဒေါ်လာကကဘာကြီးကနေဝင်လာတဲ့ဒေါ်လာမဟုတ်ဘူးကဘာကြီးကနေဝင်လဲပတ်လာတဲ့ဒေါ်လာမဟုတ်ဘူးဒေါ်လာအသေးလို့ခေါ်တယ်ပတ်စံအသေး blacklist ကျွန်တော်နေ့တည်းမြန်မာအစကတည်းကပြောပြီးသားဒီအကြမ်းတ်စစ်ကောင်စီတရားမဝင်အာဏာသိမ်းကြတော့အကြမ်းတ်စစ်ကောင်စီနဲ့ပတ်သက်တဲ့မှန်တမျှအရာအလုံး blacklist ဖြစ်သွားပြီနော်လို့ကျွန်တော်ပြောခဲ့တယ်နော်အာလေးလေးနက်နက်တွေးပါနောက်ပြည်သူလူထုကကိုယ်နဲ့မပိုင်ငါ့မှာပတ်စံမရှိဘူးငါ့မှာပတ်စံမရှိဘူးငါဒီဆင်းရဲတယ်ဆိုတဲ့စိတ်ဓာတ်မျိုးမထည့်ပါနဲ့
လမ်းပေါ်မှာမြင်သမျှအရာအားလုံးကပြည်သူနဲ့သက်ဆိုင်တယ်။ကုန်တိုက်တွေအားလုံးကလည်းပြည်သူလူထုနဲ့သက်ဆိုင်တယ်။ကျွန်တော်တို့ပြည်သူလူထုမြင်တွေ့နေတဲ့အရာတွေအားလုံးကပြည်သူလူထုနဲ့သက်ဆိုင်တယ်။စိတ်ဝင်စားပါ။စိတ်ဝင်စားနော်။မြန်မာနိုင်ငံမှာကျွန်တော်တို့ပြည်သူလူထုအားလုံးတွေ့နေတဲ့အရာတွေအားလုံးကပြည်သူလူထုဥစ္စာတွေကြီးပဲပြည်သူလူထုနဲ့သက်ဆိုင်တယ်။အားလုံးကိုကျွန်တော်တို့ကစိတ်ဝင်စားရမယ်တောင်းရကျွန်တော်တို့ပြည်သူလူထုရဲ့တောင်းဝင်မယ်။စိတ်မဝင်စားရင်အကြမ်းမတ်စစ်ကောင်စီရဲ့ချင်းထဲတဲ့ဟာတွေနောက်မှာကျွန်တော်တို့တွေကသူတို့ရဲ့အတွေးခေါ်တွေအောက်မှာကျွန်တော်တို့ကပါသွားမယ်။နော်အဲ့တော့ကျွန်တော်တို့ကလက်တလောကျွန်တော်တို့ပြည်သူလူထုပတ်စံမရှိကောင်းမရှိလိမ့်မယ်။ဒါပေမဲ့ကျွန်တော်တို့အတွေးခေါ်တွေအရာကျွန်တော်တို့ကမြန်မာနိုင်ငံကိုစောင့်ရှောက်ရမယ်။ဒီပစ္စည်းတွေဒီလက်တို့ပြည်သူဟာတွေပဲ။မပိုင်မိမဲ့ငါတို့နဲ့ဆိုင်နေငါတို့ကျေးဇူးရမယ်စောင့်ရှောက်ရမယ်ဆိုတဲ့စိတ်တက်ကိုပြည်သူလူထုကတောက်လျှောက်ထည့်သွား။တောက်လျှောက်ထည့်သွား။ရန်ကုန်မြို့မှာရှိနေတဲ့ကုန်တိုက်တွေအားလုံးရန်ကုန်မြို့သူမြို့သားတွေအားလုံးတက်ဆိုင်အားလုံးတက်ဆိုင်နေအားလုံးပိုင်နေအားလုံးကြည့်ရှုရမယ်အားလုံးစောင့်ရှောက်ရမယ်ကဲရန်ကုန်မြို့မှာဂျန်ရှင်စီတီစောက်ပေးထားတယ်ဗျာရန်ကုန်မြို့မှာဂျန်ရှင်စီတီစောက်ပေးထားတယ်အဲ့ဒါရန်ကုန်မြို့သူမြို့သားတွေအားလုံးအတွက်ဖြစ်ရမယ်ကဲမြန်မာပလာဇာစောက်ထားတယ်မလားမြန်မာပလာဇာကိုပြည်သူလူထုအားလုံးဘာဖြစ်လို့ဘွိုင်းကောက်လို့လဲအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေကပေါ်လာလို့မြန်မာ sorry အမြန်မာမြန်မာပလာဇာကိုပြည်သူလူထုကဘိုင်းကောက်လုပ်လိုက်တယ်စင်တာတွေမှန်သမျှကုန်တိုက်တွေမှန်သမျှဘဏ်တွေမှန်သမျှစောက်လို့ရေးတွေမှန်သမျှအားလုံးအဲ့ဒါပြည်သူလူထုနဲ့အကုန်လုံးသက်ဆိုင်တဲ့အရာတွေအားလုံးပဲကိုယ့်ဟာလိုမျိုးကျွန်တော်ကတံမိုးထားပြီးတော့မှအမြင်နဲ့အုံတော်တွေထည့်ပါမထည့်ရင်အကြမ်းစစ်ကောင်စီအကုန်လိုက်သိမ်းပါအကြမ်းမစစ်ကောင်စီအကုန်လုံးဂျင်းလိုက်တယ်နော်ဂျင်းလိုက်တယ်အဲ့တော့ကျွန်တော်တို့တွေပြည်သူလူထုကအဲ့ဒါတွေအားလုံးကိုပြည်သူလူထုနဲ့တက်ဆိုင်တဲ့အရာတွေအားလုံးကိုမှန်သမျှအုံလုပ်နေတယ်ထင်ဟဲ့ဘူဘန်ကဒေါ်လာလေးဒေါ်လာတွေဘလောက်ပဲရောင်းငါတို့ပြည်သူလူထုနဲ့မဆိုင်ပါဘူးဆိုလို့မှအုံလုပ်ရတော့ထည့်လို့မရဘူးဘူဘန်ကဒေါ်လာဘလို့ဒေါ်လာအမျိုးအစားလဲဘူဘန်ကထောက်ရောင်းလိုက်တဲ့ဒေါ်လာအမျိုးအစားဘလူဒေါ်လာအမျိုးအစားလဲကဘာကြီးကနေလဲပက်စီးစင်းနေတဲ့ဒေါ်လာအမျိုးအစားလားဒါမှမဟုတ်လို့ရှိရင်အဲ့ဒီအထဲကဒေါ်လာလားအဲ့ဒါကိုကျွန်တော်တို့ကကြည့်ရအောင်အဲ့တော့ဘူဘန်ကထုတ်ရောင်းနေတဲ့ဒေါ်လာတွေအားလုံးကအဲ့ဒါဒေါ်လာအသေးလို့ခေါ်တယ်ဒေါ်လာအရှင်မဟုတ်ဘူးပတ်စံအသေးပတ်စံအသေးဆိုတာကကဘာကြီးကနေဟိုလဲပက်စီးစင်းမှုတော့မရှိတော့ဘန်နီဘန်နီဆိုတာသူတို့ရဲ့နောက်ကွယ်မှာယင်းနှိမ့်နှံ့မှုကလဲပက်မှုကကဘာကြီးနဲ့အချိတ်အဆက်ရှိကဘာကြီးနဲ့အချိတ်ဆက်ကဘာငွေကြီးကဘာပန်ရဲ့ငွေကြီးအပြောင်းလဲဒီပေါ်မှာသွားပြီးတော့မှချိတ်ဆက်ပြီးတော့မှအပြောင်းလဲရှိတာမြန်မာနိုင်ငံမှာရှိနေတဲ့ဘန်မှာရှိနေတဲ့ဒေါ်လာပတ်စံတွေအလုံးကဘာငွေကြီးနဲ့အချိတ်ဆက်မရှိဘူးအဲ့ဒါအကြမ်းမစစ်ကောင်စီအတိုင်းဝိုင်းကြီးအတိဆုံးပဲခရူနီအတိုင်းဝိုင်းကြီးအတိဆုံးပဲဒါပေမဲ့အကြမ်းမစစ်ကောင်စီဒီသူ့ကိုအာဏာများရမလားပေါ့နော်အကြမ်းမစစ်ကောင်စီအာဏာရလို့ရှိရင်လည်းခရူနီတွေကလည်းကြိုက်တယ်လို့လုပ်လို့ရတယ်လေစီဝိုင်းသမားတွေကလည်းကြိုက်တယ်လို့လုပ်လို့ရတယ်အဲ့တော့အကြမ်းမစစ်ကောင်စီကိုအပိအညာလေးလို့တာပေါ့ထိုင်မဲ့ခတ်တာပြည်သူလူထုကဝူတော်လန်ကြီးကိုတော်လန်ကြီးကိုစိတ်ရှိတဲ့တီးခန့်နဲ့လှုပ်လှုပ်လှုပ်လာတာကုတနစ်ကြော်ပြီအကြမ်းမက်စစ်ကောင်စီကဟိုမရတော့နေရာလည်းမရောဘာမှလည်းမရတော့အဲ့တော့ဘာဖြစ်လာလဲဒီဒေါ်လာအသေးကြီးတွေဘာလုပ်တော့မှာလဲပြည်သူလူထုကဒီချိန်မှာအဲ့ဒီဒေါ်လာအသေးကြီးကိုစိတ်ဝင်စားအောင်နော်အင်ဖို့ export တွေလည်းစိတ်ဝင်စားတော့ပြည်သူလူထုကဘာလို့စိတ်ဝင်စားတယ်လဲမြန်မာနိုင်ငံကိုဘယ်လိုကယ်တင်ရမလဲမြန်မာနိုင်ငံကိုအကြမ်းစစ်ကောင်စီလက်ထောက်လုံးဝမကြရအောင်ဘယ်လိုကောက်ကွယ်ရမလဲဆောက်ရှောက်ရမလဲဒီအကြမ်းစစ်ကောင်စီကိုဘယ်လိုအမိဖြစ်ရမလဲဒါနံပါတ်1ဖြစ်သွားပြီပြည်သူလူထုရဲ့ရွေချက်ဥတီချက်ကနိုင်ငံကြီးဒီနံပါတ်1နိုင်ငံကြီးဒီနံပါတ်2 Federal Democracy နိုင်ငံတော်ဒီနံပါတ်1 2 3 4အဲ့ဒါဖြစ်ကုန်အဲ့တော့တော်ပြီအကြမ်းစစ်ကောင်စီအားလုံးကပြုတ်ကျကုန်ပြီလေအဲ့တော့ဒီခရိုနီတွေဒီအကြမ်းမစစ်ကောင်စီနဲ့ပူးပေါင်းတဲ့လူတွေအားလုံးကိုပြည်သူလူထုကဝိုင်းပြီးတမလိုက်တာပဲဝိုင်းပြီးတမလိုက်တာပဲဝိုင်းပြီးတမလိုက်တဲ့အခါကျတော့ဒီခရိုနီတွေဒီအသားဝိုင်းတွေဘာမှလုပ်လို့မရတော့ပြဿနာတွေတက်အခုအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့အသားဝိုင်းကစင်ကာပူကိုတရှူတွေလွတ်တယ်ဘာကြောင့်တရှူတွေလွတ်လဲတလားအကြမ်းမစစ်ကောင်စီရဲ့အသားဝိုင်းတွေဂျာရီတွေမှာဗိုလ်ချုပ်တွေနဲ့ပတ်သက်တဲ့တာသမီတွေရှိတယ်မလားအဲ့ဒီတာသမီးတွေစင်ကာပူမှာကြောင်းတက်ဖို့စင်ကာပူမှာသူတို့ဘဝတွေမြန်မာပြည်မှာထားလို့မရဘူးလေမြန်မာပြည်မှာပြည်သူလူထုကတွေ့တဲ့နေရာမှာ
တိဟုတ်ဘုရုတ်သားသမီးလေအကုန်လုံးမှတ်ထားတာပေါ့အဲ့တော့စင်ကာပူကိုဒီအကြမ်းမက်စစ်ကောင်စီကသူတို့ရဲ့တရှူတွေကိုလွတ်ပြီးလို့ရှိရင်အဲ့ဒီမှာသူတို့ဒီဘုရုတ်သားသမီးကြီးပေါ့နော်ဘုရုတ်သားသမီးကိုအဲ့မှာသူတို့ကြောင်းထားဖို့စီစဉ်နိုင်လို့တယ်ထိုင်းနိုင်ငံကိုလည်းအဲ့လိုပဲဘုရုတ်သားသမီးကြီးတချို့တွေအားလုံးကြောင်းလာတတ်ဖို့အတွက်ကိုတရှူတွေလွတ်အဲ့ဒီအတိုင်းလုပ်နေနောက်အခုကဘာကြီး USA ဘက်ကလည်းအကြမ်းမက်စစ်ကောင်စီကသူတို့နဲ့ပတ်သက်တဲ့တရှူကိုလွတ်ထားတယ်သူတို့နဲ့ပတ်သက်တဲ့တရှူကလည်းအပြည့်အရဝစ်စုံတွေဝစ်ခီးသွွာလာရေးဒီဇိုင်းတွေဟန်ဆောင်အဲ့လိုမျိုးပုံစံတွေလုပ်ပြီးတော့သူတို့သွားတယ်။ရန်စားတွေဖောက်နေကြပြီ။အဲဆိုအရန်ဟိုကဖြစ်သွားပြီလေ။အကြမ်းမက်စစ်ကောင်စီတော့ကကဘာကြီးရဝင်ငွေသူတို့ရှိမလာတော့။ကဘာကြီးရဝင်ငွေလည်းပဲမှသူတို့ရှိမှာမရှိတော့။အဲ့တော့နိုင်ငံတနိုင်ငံဖြစ်လာပြီဆိုလို့ရှိရင်ငွေကြီးဒီကဘာကြီးနဲ့အတူတူလက်ပတ်စီစဉ်မှုနှုန်းရှိနေရမယ်။ကဘာကြီးနဲ့အတူတူလက်ပတ်စီစဉ်မှုနှုန်းမရှိဘူးဆိုလို့ရှိရင်အဲ့ဒီနိုင်ငံတခုခုဖြစ်နေလို့เนาะတခုဖြစ်နေလို့အခုအကြံဘက်စစ်ကောင်စီတရားမဝင်တဲ့အစိုးရဖြစ်တဲ့အတွက်ကြောင့်မြန်မာငွေကြီးရပြုတ်ကြတာကြားနေပြီပြုတ်ကြတာဗါလေကြားနေပြီเนาะအဲ့တော့ခင်ဗျားတို့အဲ့ဒါလေးတွေလေ့လာပါခင်ဗျားတို့အကြံဘက်စစ်ကောင်စီအဖွဲ့တွေပြည်သူလူထုအဲ့လောက်ထိ rematch ရှိတယ်ဆိုတာကိုခင်ဗျားတို့ပြောပြခြင်းတယ်เนาะကျွန်တော်နေတဲ့မြန်မာအခုမှပြောနေရမှာမဟုတ်ဘူးအကြမ်းမက်စစ်ကောင်စီတရားမဝင်အနာတိုင်းကြတဲ့ဟိုကအကြမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေအားလုံးက blacklist တင်တော့လို့အကြမ်းမက်စစ်ကောင်စီကပေါ်တင်ရင်ပဲဘ ഹു ဘဝင်ဝင်ပြီးတော့မှဝင်စီးပြီးတမင်သူကအကြမ်းဖက်တင်ထားတာဘ ഹു ဘမှာရှိနေတဲ့အုပ်ချုပ်တဲ့သူတွေအားလုံးတွားကြည့်လိုက်လीအကြမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့အမြောက်တပ်ကကောင်တွေဝင်အုပ်ချုပ်ထားတာလीတကယ်ပြည်သူလူထုတွေကနေခွဲခန့်တာနေမတားထားတဲ့လူတွေမှမဟုတ်တာဘ ഹു ဘံကိုဒီအကျံဖတ်ဝင်တင်ထားတာအကျံဖတ်စီးထားတာအကျံဖတ်စီးထားတာအကျံဖတ်စီးထားတာအဲ့တော့အကျံမဲ့စီးတယ်ပြီးလို့ရှိရင်ဘူဘန်နဲ့ပတ်သက်တဲ့အုပ်ချုပ်မှုစီမံမှုခံကမှုတွေအားလုံးကကဘာကြီးနဲ့အဆက်အသွယ်မရှိဘူးကဘာကြီးနဲ့အဆက်အသွယ်ရှိလို့ရှိရင်ကျောင်းမြန်မာငွေကြီးတက်မှုကတက်နေမှာကဘာကြီးနဲ့ပတ်သက်ပြီးအဆက်အသွယ်မရှိဘူးနောက်ဒီငွေကြီးတွေရောနောက်ပြန်မှဒီအကျံမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအရေးယူတာတွေကလည်းတောက်လျှောက်ဒီကမ္ဘာနိုင်ငံကြီးတွေကလည်းလှုပ်ထားတဲ့ခါကြတော့သူတို့ပိတ်လောက်မှုအတွက်အမည်မျိုးလှုပ်တာလေငွေစက်ကူထုံးအခုဆိုလို့ရှိရင်မြန်မာနိုင်ငံမှာမြန်မာငွေကြီးနဲ့ပတ်သက်ပြီးမှတက်အတန်နေအမည်မျိုးထွက်တယ်ပတ်စံရိုက်ထုံးမဲ့သတင်းလိုငွေအတုလေးလည်းဒါထွက်လာတဲ့ဟာတွေပေါ့အမျိုးမျိုးနော်အဲ့လိုမျိုးတွေအများကြီးထွက်တယ်အတန်နေအမျိုးမျိုးအဲ့ဒါဘာလဲဆိုလို့ရှိရင်အကြမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့ငွေကြီးရေးသည်အကြမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့ငွေကြေးတွေကဘာကြီးနဲ့အဆက်အသွယ်မရှိဘူး။နောက်အကြမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့အုပ်ချုပ်ရေးတွေလည်းကဘာကြီးနဲ့အဆက်အသွယ်မရှိဘူး။အဲ့တော့အကြမ်းမက်စစ်ကောင်စီတီသူ့ရဲ့ပြောဆိုမှုအုပ်ချုပ်မှုအားလုံးကလည်းမြန်မာနိုင်ငံပြည်သူလူထုကိုကဘာကြီးနဲ့အဆက်အသွယ်ဖျက်ဖို့တူကြိုးစားတယ်။ပြောမယ်ဆိုလို့ရှိရင်တော့ဒီ community စနစ်ပုံစံပဲလीနော်။အဲ့လိုမျိုးဒါပေမဲ့ပြည်သူလူထုကဒီຫນွေဥတော်လိုင်းကိုစကြဲဟောက international law ကိုကင်ထားပြီးသား2008ခြေဦးကိုဖြုတ်ချပြီးသားလောကပယ်ဖြတ်ပြီးသားဖြုတ်ချပြီးသားပယ်ဖြတ်ပြီးသားအပြည်ပြည်ဆိုင်ရာဥပဒေကိုကင်ထားတယ်အဲ့တော့ပြည်သူလူထုကဒီຫນွေဥတော်လိုင်းကိုစပြီးတော့ပါဝင်တဲ့ကံမှာကဘာကြီးနဲ့အဆက်အသွယ်မဖြတ်တာကိုယူထားတယ်ကဘာကြီးနဲ့အဆက်အသွယ်မဖြတ်တာကိုကဘာတန်တမခင်းလေးကိုခြေကုပ်ယူထားတယ်ပြည်သူလူထုကအကြမ်းမက်စစ်ကောင်စီဒီနှစ်ပေါင်းများစွာနောက်ကျောက်ဓာတ်နဲ့ထူခဲ့တာကိုပြည်သူလူထုကသဘောပေါက်တဲ့အတွက်ကြောင့်ကဘာကြီးနဲ့အဆက်အသွယ်အခြေဆက်မရအောင်ပြည်သူလူထုကခြေကုပ်ယူထားတယ်။ဒါကတော့ကျွန်တော်တို့နိုင်ငံကြီးမှာတကယ်လူကြီးလူကောင်းတွေရဲ့ဦးဆောင်မှုကြောင့်ဒါတွေကဒီလိုဖြစ်နေတာပါ။ရှေ့မျောမြင်အမြင်ကျယ်ခဲ့တဲ့သူတွေနောက်အခုဒါပြည်သူလူထုနဲ့ပတ်သက်တဲ့တချို့ဟာတွေအားလုံးကိုဒါကျွန်တော်ဒါနိုင်ငံတော်တိုင်းပြည်ပုဂ္ဂိုလ်တော်ဆန်းစုကြည်မိခင်ဒေါ်ဆန်းစုကြည်တို့ဒါရီကအမြင်ကြီးခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့တွေအားလုံးကပြည်သူလူထုကကဘာအဆင့်အနေနဲ့ကဘာကြီးနဲ့အဆက်အသွယ်မပြတ်အောင်နေနိုင်နေတာအကြမ်းမက်စစ်ကောင်စီကတော့ကဘာကြီးနဲ့အဆက်အသွယ်ပြတ်သွားပြီအခုတချို့ပြည်သူလူထုဆိုအင်မတန်သူတို့ပတ်စံတွေတိမ့်ထောင်ကြီးတယ် blacklist တွေဖြစ်နေတဲ့ဘဏ်တွေထဲမှာသူတို့ရဲ့ပတ်စံတွေရောက်နေတယ်အဲ့ဒီပတ်စံရောက်နေတဲ့ခါကျတော့သူတို့ပတ်စံတွေကိုအကြမ်းမက်စစ်ကောင်စီအတိုင်းဝိုင်းကလူတွေလေဘယ်လိုမျိုးထုတ်ရလဲသိလားတရက်တရက်ကိုပတ်စံနည်းနည်းလေးပဲထုတ်ရနည်းနည်းလေးပဲထုတ်ရ
အခုအကြမ်းဆက်ကောင်စီကသူတို့အချင်းချင်းကြားတော့မှမယုံသင့်တာဖြစ်ကလာပြီသူတို့အချင်းချင်းနေလေသူတို့အချင်းချင်းနေပြီးပဲပတ်စံအပ်ကြတဲ့ဘဏ်တွေရှိတယ်ပြောလိုက်နော်မကောင်းအဲ့တော့သူတို့အချင်းချင်းနေကြားမှာပတ်စံအပ်တဲ့ဘဏ်တွေကတည့်ရအများကြီးထုတ်လို့မရဘူးသူတို့အချင်းချင်းကြားရတယ်မှာအခုတန်တရားမျက်လုံးကြီးနဲ့ကြည့်နေကြတယ်ပတ်စံဘာဖြစ်လို့အများကြီးထုတ်ရလဲနေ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 အမှန်တိုင်းပြောရမယ်အကြမ်းဖက်စစ်ကောင်စီဒီတရားမဝင်ဘူးဆိုတာလေပြည်သူလူထုကသိတာကြာပြီဒါပေမဲ့တရားဝင်ထုတ်မပြောဘဲနဲ့ရင်ထဲမှာထားပြီးကြိတ်ဖြေရှင်းတဲ့အဖွဲ့ကကြိတ်ဖြေရှင်းတဲ့အဖွဲ့ကဘာလို့လဲသိလားသူတို့အတွင်းထဲကလူတွေကကြိတ်ဖြေရှင်းနေကြတယ်သူတို့အတွင်းထဲကလူတွေကြိတ်ဖြေရှင်းနေကြတယ်နော်သူတို့ကပုံငယ်ရဲ့ရောက်တယ်သူတို့အတွင်းထဲကလူတွေနော်သူတို့အတွင်းထဲကလူတွေကပါလေပို့ပြီးတော့မှငရဲရောက်ဟာအဲ့တော့သူတို့အတွင်းထဲကလူတွေပို့ပြီးဒုက္ခရောက်တယ်ဟောဒီအချိန်မှာနာတိုင်းနာတာဘယ်သူနာလဲဆိုလို့ရှိရင်သူတို့အကြမ်းဖက်စစ်ကောင်စီအဖွဲ့တွေကပို့နာတယ်အဲ့ဒီဒီမှာမှာအခုခရိုနီတွေနာတယ်ခရိုနီတွေအကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းတဲ့အဖွဲ့တွေနာတယ်နော်အဲ့တော့ဦးချိခိုင်ကိစ္စနဲ့ကျွန်တော်တို့ပတ်သက်ပြီးတော့မှဒီလောက်ပဲရှင်းပြလိုက်မယ်အဲ့တော့ဒီလောက်ပဲရှင်းပြလိုက်တဲ့အခါကျတော့ဒါခင်ဗျားတို့ဒါဆိုရင်သဘောနော်ဟုတ်ပြီလားအဲ့တော့ဦးချိခိုင်ကိစ္စဆိုလို့ရှိရင်ဒါအအောင်ထဲမှာရှင်းသွားပြီကဲဒါကျွန်တော်တို့ဒါဒီနေ့မြန်မာနိုင်ငံအရေးသုံးသပ်ချက်မှာဦးချိခိုင်ကိစ္စနဲ့ပတ်သက်ပြီးဟောနေတဲ့ဟာဆိုလို့ရှိရင်ဒါဘယ်လိုသဘောရှိနိုင်လောက်တယ်ဘယ်လိုအခြေအနေရှိနိုင်လောက်လဲဆိုတာကျွန်တော်တို့ဒါတွေးလို့ရပါဘူးနော်ကဲနောက်ထပ်တစ်ချက်ရှိတယ်ဗျာနောက်ထပ်တစ်ချက်ကကြတော့နောက်ထပ်ဒီနေ့ဟော့နေတဲ့သတင်းလေးပါပဲဟော့နေတဲ့သတင်းကကျွန်တော်တို့ဒီချင်းမိုင်မှာပေါ့နော်အမေရိကန်စစ်အခြေစိုက်ကောင်စစ်ဝင်ရုံတိဆောက်နေတယ်လို့တော့ကျွန်တော်တို့သတင်းရတယ်အဲတကယ်လည်းဟုတ်ပါတယ်နောက်ပြီးတော့မှဒီသတင်းနဲ့ပတ်သက်ပြီးတော့မှ IFA ကလည်းထုတ်ပြန်ထားတဲ့အရာလေးကြားရတယ်ပေါ့နော်ဒါပေမဲ့ IFA ကိုကျွန်တော်ပြန်ကြည့်လိုက်မယ်ခဏလေးအဲ့ဒီမှာပြောထားလဲဆိုလို့ရှိရင်ချင်းမိုင်မှာစစ်ကောင်စီရုံးအစ်စ်မြန်မာနဲ့ဆက်ဆက်မှုမရှိဆိုပြီးတော့မှအမေရိကန်ကတုံ့ပြန်ထားတယ်ဆိုတော့ပြန်တွေးပြန်တယ်။အဲ့တော့ဘလို့အခြေအနေပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ချင်းမိုင်ရဲ့တည်နေရာကိုကျွန်တော်တို့ပြန်ကြည့်မယ်။ချင်းမိုင်ရဲ့တည်နေရာကိုပြန်ကြည့်မယ်ဆိုလို့ရှိရင်နေတဲ့မြန်မာပြောခဲ့ပြီးသားချင်းမိုင်နဲ့နေပြည်တော်နဲ့နီးနီးလေးချင်းမိုင်နဲ့နေပြည်တော်နဲ့နီးနီးလေးရန်ကုန်နဲ့ထိုင်းနိုင်ငံဘန်ကောက်နဲ့ရာလေနေချင်းပြည်ဒီလိုမျိုးနေချင်းပေါက်တဲ့ခီးကဲကျွန်တော်တို့ပထဝီအနေအထားရအောင်ကျွန်တော်တို့စကားပြောရမယ်နော်အဲ့တော့ဒီထိုင်းနိုင်ငံဘန်ကောက်နဲ့ရန်ကုန်မြို့နယ်လीအဲဒါကျွန်တော်တို့ဒီပထဝီအနေအထားရပြောမယ်ဆိုလို့ရှိရင်နေချင်းကားခီးသွားလို့ရတယ်ကားခီးသွားလို့ရတယ်အဲ့တော့လေနဲ့ထိုင်းနိုင်ငံဘန်ကောက်ကိုလာလို့ရှိရင်လीဘုဒ္ဓတရားနဲ့ပြောပြရအောင်နော်ဟိုအလဲဘက်ခီးကတိတ်မမြင်လာရဘူးဘန်ကောက်ကိုကျွန်တော်တို့ဒီရန်ကုန်ကနေအောက်လန်းကနေကျွန်တော်တို့လာတယ်ကားရီဝါဒီစီးလာမယ်နှစ်နိုင်ငံကျွန်တော်တို့ချစ်ချင်ညီနေမှုတွေရသွားပြီဆိုလို့ရှိရင်ကချနာပူရီဘက်ကနေဝင်လို့ရတယ်ဖရားသုံးစုဘက်ကနေဝင်လာလိုက်လို့ရှိရင်တောင်းလျှောက်တောင်းလျှောက်ကျွန်တော်တို့အလဲပက်ခီးတွေရောတောင်းလျှောက်တောင်းလျှောက်နောက်ပြီးတော့မှထိုင်းနိုင်ငံဘန်ကောက်ဘက်ကိုလည်းလွယ်လွင့်တကူရောက်လာနိုင်တဲ့ဟာမျိုးတွေရှိတယ်အဲ့ဒါနေချင်းပေါက်တယ်နော်အဲ့ဒါပထဝီအနေအထားရပြောတာအဲ့တော့ရန်ကုန်နဲ့ဘန်ကောက်ဆိုတာကနီးနီးလေးပြည်သူလက်ထဲမှာဒါကျွန်တော်တို့ဒီပြည်သူ့ဘောနော်တောက်လျှောက်ဥဆောင်နိုင်လာပြီဆိုလို့ရှိရင်နှစ်နိုင်ငံဘောနော်ရင်းနှီးမှုတွေနဲ့အတူကျွန်တော်တို့ဘန်ကောက်ကိုရန်ကုန်နဲ့ဘောနော်ဒီလိုရန်ကုန်မန္တလေးသွားတယ်လို့ပဲကျွန်တော်တို့ဖောက်လိုက်လို့ရတယ်လမ်းကြောင်းဆက်လို့ရတယ်ဖရားသုံးစုဘက်ကနေတောက်လျှောက်ဘောနော်အဲ့လိုမျိုးဖောက်လိုက်လို့ရှိရင်အရန်ကိုနေချင်းမြန်တဲ့လမ်းပုံစံမျိုးတွေဖြစ်လာနိုင်အဲ့လိုမျိုးဖြစ်သွားလို့ဖြစ်သွားနိုင်တယ်ဖြစ်လာနိုင်တယ်လုပ်လို့ရတယ်လို့ပြောပြတာပါဒါကကျွန်တော်တို့ဒါဘူးတူတိုင်းနဲ့ပြောပြပထဝီအနေထားရပြောတာချင်းမိုင်နဲ့နေပြည်တော်နဲ့နီနီလေးချင်းမိုင်နဲ့နေပြည်တော်နဲ့ကပါလေနီနီလေးကျန်တဲ့ကိစ္စကိုကျွန်တော်ထပ်မပြောချင်ဘူးအဲ့ဒါဆိုသဘောပေါက်ချင်းမိုင်နဲ့နေပြည်တော်နဲ့နီနီလေးချင်းမိုင်နဲ့နေပြည်တော်နဲ့နီနီလေးနေပြည်တော်ကနေချင်းမောက်နေချင်းပြိုင်နေချင်းပေါက်သွားလို့ရတယ်ချင်းမိုင်ကနေပြည်တော်ကိုနေချင်းပေါက်သွားလို့ရတယ်
ကားလမ်းကကားလမ်းတစ်ခါတည်းဖောက်လို့ရနော်ရှိတယ်ဒါရီကကျတော့ဗာလဲဆိုကျွန်တော်ပထဝီအနေထားတွေကိုကျွန်တော်တို့စိတ်ပါဝင်စားတဲ့သူတွေဆိုလို့ရှိရင်မြေပုံนี่ပေါ့เนาะမြေပုံนี่ကိုစိတ်ဝင်စားတဲ့သူတွေကပိုသဘောပေါက်တယ်အဲ့တော့အမေရိကန်အကွက်ရှိလိုက်တဲ့ဟာလေးကသိကောင်းပါတယ်ဒါပေမဲ့ချင်းမိုင်မှာစစ်ကောင်စီဝင်ရုံအစ်စ်ကဆောက်လုပ်တာမြန်မာနဲ့ဆက်ဆက်မှုမရှိဘူးလို့တော့ပြောလိုက်တယ်เนาะတကယ်လက်ရှိမရှိပါဘူးဒါပေမဲ့ပထဝီအနေထားရကတော့အချက်အချာကျတဲ့နေရာတစ်ခုကိုယူလိုက်တာပထဝီအနေထားရတစ်ခုကပါလေအချက်အချာကျတဲ့အနေထားတစ်ခုကိုယူလိုက်တာချင်းမိုင်ကနေပြီးတော့မှတရုတ်ချင်းမိုင်တရုတ်နဲ့လည်းနီးတယ်เนาะချင်းမိုင်လေတရုတ်နဲ့လည်းနီးတယ်เนาะလာအိုနဲ့လည်းနီးတယ်เนาะเนาะမဟုတ်ဘူးပြောပြတာပါပြောပြတာပြောပြတာသိလမ်းမင်းเนี่ยခင်ဗျားတို့စကားစအဖွဲ့တွေခင်ဗျားတို့အကြမ်းမဆီကောင်စီအဖွဲ့တွေသိလမ်းနေねကျွန်တော်ကဒီချင်းမိုင်မှာရှိနေတဲ့ဒီကောင်စစ်ဝင်ရုံအစ်စ်ကသူတို့ရွေးချယ်ထားတဲ့ location ပေါ့နော်ပထဝီအနေအထားလေးကတော်တော်လေးကိုသဘာဝကျပြီးတော့မှတော်တော်လေးကောင်းနေလို့ကျွန်တော်ကပြောပြတာမလန့်ပါနဲ့ခင်ဗျားတို့အကြမ်းမဆီကောင်စီအဖွဲ့တွေမလန့်ပါနဲ့အဲ့ဒါကြီးနဲ့ဒါခင်ဗျားတို့ပွဲကြီးစုနေကြတာဒါပေမဲ့ပထဝီအနေအထားရနေရာလေးကတော်တော်ကောင်းနေလို့ပြောတာနေပြီးတော့နဲ့လေနေချင်းပေါက်တော်လို့ရတယ်เนาะတရုတ်ပြည်ကိုလည်းဝင်လို့ရတယ်လို့လာအိုကမ္ဘောဒီးယားဘက်ကိုလည်းဝင်လို့ရတယ်လို့ထိုင်းနိုင်ငံကတော့ပြောမနေနဲ့တော့ EC ပဲလို့ပြောတာเนาะအဲ့တော့ခင်ဗျားတို့အကြမ်းမဆစ်ကောင်စီကလည်းပုံပြီးရှင်းတော့ပြောပြချင်တာမြန်မာနိုင်ငံမှာခင်ဗျားတို့ကနေပြီးတော့ဒီတနိုင်ငံလုံးကိုထိန်းချုပ်လို့လွယ်ကူမယ်လို့ခင်ဗျားတို့ထင်လို့နေပြီးတော့ကိုရွှေ့ပြောင်းခဲ့ကြတာမှန်လားအဲ့တော့ချင်းမိုင်လိုနေရာမျိုးကိုဒါကောင်စစ်ဝင်ရုံးအနေနဲ့ US ကထားတဲ့ဟာတွေကလည်းတရုတ်ပြည်ကိုလွယ်ကူစွာနဲ့တောလို့ရတယ်ဂျပန်ကိုလည်းလွယ်ကူစွာတောလို့ရတယ်ဒီအာဆီယံဒေသတွေတော်တော်များများကိုလွယ်ကူစွာတောလို့ရတဲ့နေရာတစ်ခုလည်းဖြစ်တယ်နော်ဒါလေးကဘௌဒ္ဓတအနေနဲ့ပြောပြတာခင်ဗျားတို့အကြမ်းဆစ်ကောင်စီအဖွဲ့ကြီးလမ်းမို့တော့ကျွန်တော်ပြောနေတာမဟုတ်ဘူးခင်ဗျားတို့အကြမ်းဆစ်ကောင်စီကျွန်တော်ဖျဲချောင်းနေတာမဟုတ်ဘူးပထဝီအနေထားရရှင်းပြတာပထဝီအနေထားရရှင်းပြတာနော်တိတ်လမ်းအနေနဲ့ရုံးလေးစောင့်နေတာရုံးလေးစောင့်တာ location လေးတိတ်ကောင်းနေလို့ပြောတာဘௌဒ္ဓတအနေနဲ့ပြောပြတာနော်ဘௌဒ္ဓတဘုဒ္ဓတာလေးပြောပြတာဒီနေရာလေးသိကောင်းနေလို့ကျွန်တော်ပြောချင်တာပါဒီလောက်ပါပဲဒါကကျွန်တော်တို့ဒီချင်းမိုင်ကိစ္စနဲ့ပတ်သက်ပြီးတော့မှဒါကျွန်တော်တို့ချင်းမိုင်မှာဒီကောင်စစ်ဝင်ရုံးအစ်စ်ပေါ့နော်အမေရိကန်နဲ့သူတွတ်ထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှဒါဒီညဒီနေ့ညပိုင်းမှာဟောနေတဲ့ဟာကိစ္စအဲ့ဒါတခုနောက်တဲ့တစ်ခုရှိပါသေးတယ်နောက်တဲ့ဟော့နေတဲ့သတင်းလေးတွေရှိတယ်အဲ့ဒါလေးတွေကိုကျွန်တော်တို့ဒါနောက်တဲ့တစ်ခုကကျွန်တော်တို့ဒီ Twitter ကို Twitter ကိုဝယ်လိုက်တဲ့လေဒီ Twitter ကိုကျွန်တော်တို့ဝယ်လိုက်တဲ့ Twitter ကိုဝယ်လိုက်တဲ့လူကဒါ Elon Musk ပေါ့နော်အဲ့တော့ Twitter ကိုဝယ်လိုက်တဲ့တထေးကြီးကလေဘာလို့ तू ကဟိုတီထွင်ထားလဲဆိုလို့ရှိရင်ပြောပြမယ်နော်ဘဝတုတအနေနဲ့အခု Twitter ကိုဝယ်လိုက်တဲ့တထေးကြီးနာမည်သိလား Musk လေ तू ကတော့ तू အကြောင်းကျွန်တော်ပြောပြမယ်အခု Twitter ကို Twitter ကုမ္ပဏီကြီးကိုဒီဝယ်လိုက်တဲ့ social ကုမ္ပဏီကြီးကိုဝယ်လိုက်တဲ့တထေးကြီးရလေဘာပစ္စည်းထွင်တာလဲသိလား Skylink ဆိုတဲ့ပစ္စည်းကို तू ထွင်ထားတယ် Skylink ဆိုတဲ့ပစ္စည်းကို तू ထွင်ထားတယ်အဲ့ Skylink ဆိုတာကကျွန်တော်တို့ဒီမြေပြင်အနေထားနေပြမှာပေါ့နော်ကြိုက်တဲ့နေရာတွေကိုသွားตัวดีโจรู้โดไดไผ่ปิ๊ดมาสะตวยลูยาเนี่ยหากูตัวทวินดาล่ะอะห่ากะอนาคตยุโรปริมาต้องไม่รู้ยาเนี่ยดิอชิดิอาชาเดต้ามาတော့ถ้าเจอเราต้องน่ะตูรู้หัวတော့ไม่หลุดดีปอนเนาะだแม้อะคูทวินดามาตัวเวไลฟ์ปิสูเลยว่ะทวินดาของเราเนี่ยอะคูเราเมียมาปิดดูปิดได้อารมณ์เลยต้องเนี่ยแหละทวินดาดิบาเนาะเออบาริผิดละနိုင်တယ်လဲဆိုလို့ရှင်ตัว Facebook เนี่ยอเปญไซน์นี่แหละผิดละมั้ยအော်အင်တာနက်လမ်းကြောင်းတွေရောအပြိုင်ဆိုင်ပေါ်တော့အပြိုင်ဆိုင်ခက်ကလာတော့မှာလာလို့ရှိရင်ကျွန်တော်တို့အင်တာနက်တွေကိုမြေပြင်ကနေပြီးတော့မှာတိုက်ရိုက်ချိတ်ဆက်တဲ့စနစ်တွေကပို့ပြီးတော့မှာမြန်ဆန်လာနိုင်တဲ့အနေအထားမျိုးတွေတော့အများကြီးလာမှာမပူနဲ့ကဘာကြီးကမတရားမှုတွေကိုဖြည်းဖြည်းချင်း
လောက်လာနိုင်မယ်အဲ့တော့ဒီကိစ္စတွေကြတော့ကျွန်တော်ပြောမယ်ဆိုလို့ရှိရင်အကြမ်းမက်စစ်ကောင်စီအတိုင်းအမကပုံကိုယ်တွေတော်တော်များများသူတို့ကညံရင်တိတ်မမီတဲ့အတွက်ကြောင့်တိတ်ပြောလို့တော့မကောင်းနော်ဒါဆိုအကြမ်းမက်စစ်ကောင်စီလွတ်ထားတဲ့ကောင်တွေအောက်မှာလာပြီးဟောင်နေတဲ့ကောင်တွေအားလုံးအဲ့ဒီလောက်ထိသူတို့တွေးမှာမဟုတ်ဘူးသူတို့ကတွေးကြပါသူတို့အုံနောက်ကအကြမ်းမက်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့ကောင်တွေငါတို့ကိုလိုင်းငံပေးထားတယ်ငါတို့ကိုရေမီအကြမ်းမက်စစ်ကောင်စီက free ပေးထားတယ်အဲ့တော့ငါဒီနေ့တင်မြန်မာ live ကိုငါတို့အလုပ်ကလာဟောင်ပေးရမယ်လာ reject လုပ်ပေးရမယ် comment လုပ်ပေးရမယ်ဆိုရအောင်တော့ပဲသူတို့ရှိတာလေဒါပေမဲ့ဒီလိုမျိုးပေါ့နော်ဒီလိုမျိုးဟိုကျွန်တော်တို့ဒီလိုမျိုးပေါ့နော်အခြေခံဘုဒ္ဓပေါ့နော်ကဘာကြီးနဲ့ပတ်သက်တဲ့အခြေခံဘုဒ္ဓအကြောင်းတရားတွေကိုသူတို့အကြမ်းမက်စစ်ကောင်စီအတိုင်းအဝန်ပုံကိုယ်တွေကိုသွားပြောလို့လဲအဆင်ပြေမှာမဟုတ်ဘူးနော်အကြမ်းအာဏာသိမ်းတဲ့အခါမှာလीအကြမ်းမက်စစ်ကောင်စီအတိုင်းအဝန်ဘက်ကလူတွေကအဲ့ဒီစကိုင်းလင်းကိုသူတို့ကအရင်ရအောင်ရှာတာအရင်ရအောင်သူတို့ရှာတာသူတို့ဘက်ကအရင်ရအောင်ကိုရှာတာအဲ့လိုမျိုးဒါပေမဲ့ကဘာကြီးကခွင့်မပြုသေးဘူးနောက်ပိုင်းကျလို့ရှိရင်ခွင့်ပြုလာလိမ့်မယ်เนาะအခုတဖြည်းဖြည်းနဲ့ကျွန်တော်တို့ဟိုလမ်းစားကတော့ပွင့်လာပြီပေါ့နောက်ဆိုလို့ရှိရင်မြန်မာနိုင်ငံမှာလीအင်တာနက်နဲ့ပတ်သက်ပြီးအကြမ်းမက်စစ်ကောင်စီအကြမ်းဖတ်တဲ့လုပ်ရည်တီလုံးဝရှုံးစေရမယ်။ဘာကြောင့်လဲသိလား?ကြိုက်တဲ့မြေပြင်ဒေတာမှာအဲ့ဒီ sky link ကိုသာထိုးထားလိုက်ဂျိုးလူကိုတခါတည်းတန်းဆက်သွယ်ပြီးတော့မှတခါတည်းကိုအင်တာနက်ဆက်သွယ်လို့ရတဲ့ပစ္စည်းမျိုးတွေအခုဆိုလို့ရှိရင်ဒေါ်လာက1500ဒေါ်လာ1500ဝန်းကျင်စျေးနှုန်းရှိသလိုဒေါ်လာ2500လည်းရှိပါတယ်ဒေါ်လာ3500မှဒေါ်လာ9000စသည့်ရှိပါတယ်အဲ့တော့အစားအစာပစ္စည်းက4 5မျိုးလောက်တော့ရှိပါတယ်အဲ့တော့ခင်ဗျားတို့တွေဒီခင်ဗျားတို့အကြမ်းမက်စစ်ကောင်စီအဖွဲ့တွေကတော့အဲ့လောက်လောက်ထိကတော့တချို့တွေခင်ဗျားတို့အခြေခံစစ်သားတွေကအဲ့လောက်လောက်ထိအုံနောက်တော့မမီလောက်ပါဘူးเนาะအဲ့ဒါမီမှာမဟုတ်ပါဘူးအဲ့တော့ဒါခင်ဗျားတို့အကြမ်းမက်စစ်ကောင်စီလည်းနေ့တစ်မြင်မှာပြောမှာပဲဒီဟာလေးတွေဗဟုသုတအနေနဲ့ခင်ဗျားတို့သိရတာပြောကျင်တာကဘာလဲဆိုလို့ရှိရင်ခင်ဗျားတို့အင်တာနက်နဲ့ပတ်သက်ပြီးတော့မှဟိုနေရာ line ဖြတ်လိုက်ဒီနေရာ line ဖြတ်လိုက်အဲ့ဒီကစ်ကြီးကကုန်သွားလိမ့်မယ်လို့ပြောကျင်တာဒါပါပဲเนาะအခုဒါကဘာကြီးမှလည်းအပြောင်းအလဲတွေဖြစ်နေပြီဆိုတော့ပြောချင်တယ်เนาะနောက်တစ်ခုကဒီအကြမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့အတိုင်းအဝိုင်းတတိတွေတော်တော်အဲဒီဗိုလ်ချုပ်တွေတော်တော်များများဒီဒူဘိုင်းလိုနေရာတွေမှာသူတို့အိမ်ခြံမျိုးတွေဝယ်လာကြတယ်နောက်ပြီးတော့မှဒီထိုင်းနိုင်ငံလိုနေရာတွေမှာကွန်ထရိုးတိုက်ခိုင်းနေသူတို့အမြန်ဝယ်လာကြတယ်အိမ်ယာမြေတွေသူတို့ဝယ်လာကြတယ်ဘာကြောင့်လဲဆိုတော့သူတို့ကိုယ်တိုင်စစ်ရှုံးမယ်ဆိုတာသိလို့ပါအဲ့ဩသွားလားမသိအကြမ်းမက်စစ်ကောင်စီကိုမယုံတဲ့အဖွဲ့တွေမှာအဓိကကျတဲ့အဖွဲ့စီကသူတို့ပဲဗိုလ်ချုပ်တွေကမယုံဘူးမြောက်ပဲမြောက်ပေးတာဒီအကြမ်းမက်စစ်ကောင်စီမဲအောင်လိုင်းကထိန်းလို့မှမရတာဒီအကြမ်းမက်စစ်ကောင်စီမဲအောင်လိုင်းထိန်းလို့မရဘူးယူတဲ့လူလေသူတို့စစ်တပ်ထဲမှာအဲ့ဒီအထက်ကလူယူပြီးအာဏာယူပြီးဆိုဘယ်လို့မှထိန်းလို့မရထိန်းလို့မရတော့သူတို့ရဲ့အလုပ်ကလည်းဘာလဲဆိုအဲ့ဒီယူနေတဲ့လူကိုမြောက်ပေးတာပေါ့နော်မြောက်ပေးတဲ့ပုံစံမျိုးပဲသူကတော်တော်တာအဲ့တော့အကြမ်းမက်စစ်ကောင်စီအတောင်ဝိုင်းဘက်ကကျတော့မြောက်ပေးတဲ့ဘဝတွေကိုတော်တယ်အဲ့တော့ဒီအကြမ်းမက်စစ်ကောင်စီအတွက်ကစစ်မှန်တဲ့အကြံပုဂ္ဂိုလ်ပေးတဲ့သူကမရှိဘူး။ဟောဒါသူတို့ရဲ့အားနည်းချက်တွေပဲ။မရှိဘူး။အခုဆိုလို့ရှိရင်ဒီဟိုတချို့တွေကဒီဒူဘိုင်းလိုနေရာတွေမှာဒါအင်ချမ်းမြေတိုက်ခန်းတွေကွန်ဒိုတွေဝယ်လာကြတဲ့သူတွေအများကြီးပဲ။ထိုင်းနိုင်ငံမှာလည်းအဲ့လိုပဲကွန်ဒိုတွေတိုက်ခန်းတွေဝယ်လာကြတဲ့သူအများကြီးပဲ။ဒါပေမဲ့ဒီအကြောင်းတွေကိုရှည်တန်းထွက်နေတဲ့အကြမ်းမက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့စစ်သားလေးတွေတော့ပဲတင်းတယ်စစ်သားလေးတွေကမစုမပို့လာတာလေးသူတို့ကရတာလေနော်မစုမပို့လာတာလေးရတဲ့သူတွေကတော့ဒီလိုမျိုးထိုင်းနိုင်ငံကွန်ဒိုတွေကိစ္စတွေဘယ်လိုလို့သူတို့သိမလဲဒူဘိုင်းနဲ့ပတ်သက်တဲ့ကွန်ဒိုတွေကိစ္စတွေသူတို့ဘယ်လိုလို့သိမလဲနော်ဟုတ်ပြီလားဒါတွေကတော့ဒါအကြမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့ဟိုအတိုင်းအဝန်ပေါ့အဲ့တော့ရှည်တန်းထွက်နေတဲ့ကောင်တွေကတော့မစုမပို့လာတာလေးတွေရအဲ့ဒါလေးနဲ့ပြီးလဲပြောသေးကြေနော်အဲ့ဒါမျိုးတွေနဲ့ပဲတောင်းနေရတယ်အဲ့တော့အကြမ်းမက်စစ်ကောင်စီထိပ်ပိုင်းကလူတွေအားလုံးကတော့ဘာတွေဖြစ်ကုန်ပြီလဲဆိုလို့ရှိရင်တရှူတွေကိုလွတ်နိုင်ငံစင်ကာပူကိုလွတ်
ထိုင်းနိုင်ငံကိုလွတ်သူတို့သားသမီးတွေရဲ့ပညာရေးတွေကိုအဲ့ဒီဘက်မှာသင်ကြားဖို့အတွက်လုပ်နေတယ်။အကြမ်းဖက်စစ်ကောင်စီသူတို့ဒီတပ်ထဲမှာရှိနေတဲ့စစ်သားတွေရဲ့ကလေးတွေကိုလည်းအဲ့လိုမျိုးပေါ့နော်။စင်ကာပူလိုနေရာမျိုးတွေမှာပညာသင်ကြားနိုင်အောင်ကြိုးစားပေးဘယ်လောက်ကောင်းမလဲနော်။လှုပ်လိုက်လှုပ်လိုက်လှုပ်ပြီးလက်ပါ။နော်။နော်။အဲ့တော့စစ်သားလေးတွေရဲ့တာသမီးတွေကိုလည်းအကြမ်းစစ်ကောင်စီကစင်ကာပူလိုမျိုးနေရာဒီမှာလွှတ်ပြီးတော့မှပညာသင်ကြားတဲ့စနစ်တွေပါမလုပ်ပေးဘူးလား။ဟင်။မင်းတို့ဗိုလ်ချုပ်အတိုင်းပိုင်းမှာရှိနေတဲ့တာသမီးတွေမင်းတို့လူကြီးပိုင်းမှာရှိနေတဲ့တာသမီးတွေလောက်ပဲစင်ကာပူလိုနေရာမျိုးတွေကိုလွှတ်။နောက်ထိုင်းနိုင်ငံလိုနေရာမျိုးတွေကိုလွှတ်အဲ့ဒီမှာကျောင်းပညာတွေတက်ခိုင်းလောက်ခိုင်းမင်းတို့အောက်ချင်မှာရှိနေတဲ့ရှေ့လမ်းတောင်းနေတဲ့ကောင်တွေရဲ့တာသမီးတွေကြတော့ဟင်။နကမမပညာရေးလမ်းကြောင်းလည်းမမအေးအဲ့လိုမျိုးရှေ့တန်းမှာတည်ပြီးနေတဲ့တည်သွားတဲ့ဒီစစ်သားသားသမီးကိုစင်ကာပူလိုမျိုးနေရာတွေမှာသွားပြီးတော့မှပညာသင်ကြားခြင်းအခွင့်အရေးမပေးဘူးလားမင်းတို့အကြမ်းမဆင်ကောင်စီဖွဲ့ရဟင်ဟိုပြောပြတာပါပြောပြတာပါမင်းတို့အကြမ်းမဆင်ကောင်စီအတိုင်းဝိုင်းဘက်ကလူတွေအုံနောက်ရှိရှိစဉ်းစားဖို့အတွက်ကိုနည်းနည်းလေးပြောချင်တာနော်ဟုတ်ပြီလားလူတိုင်းကအစရတက်ပါတယ်ဒါပေမဲ့လူတိုင်းကလူလို့တော့စဉ်းစားတပ်အဲ့လူနည်းနည်းရှားတယ်မင်းတို့အတိုင်းဝိုင်းအစဲကတော့အင်မတန်ကိုပြောစရာမလိုဘူးမင်းတို့အရင်ကြွမှာတယ်အစဲနီးကတော့ကောင်းတယ်ဒါပေမဲ့မင်းတို့မှာစဉ်းစားတက်တဲ့ညာတော့မရှိဘူးအဲ့ဒါမင်းတို့ရဲ့အကြမ်းမဆစ်ကောင်စီအတိုင်းဝိုင်းရဲ့အဓိကအားနည်းချက်ပဲမင်းတို့အခြေခံစစ်သားတွေရဲ့အားနည်းချက်ကဘာလဲဆိုမင်းတို့မှာစဉ်းစားညာမရှိလို့မစဉ်းစားတက်ဘူးနေလို့မင်းတို့အတိုင်းဝိုင်းနေစဉ်းစားတက်အောင်လို့လေတဘာဝကြကြနဲ့အကြမ်းမဆစ်ကောင်စီကမင်းတို့ဒီအခြေခံစစ်သားတွေကိုကဘာကြီးနဲ့အချိတ်ဆက်လုပ်ပြီးတော့မှစဉ်းစားတတ်တဲ့အုံတော့အတိတ်ကလုံးဝမထည့်ပြီးတာဘူးလုံးဝမထည့်ပြီးတာဘူးမင်းတို့ရှေ့ဒီအခြေခံစစ်သားတွေရဲ့အုံနောက်ဒီကဘာကြီးနဲ့ချိတ်ဆက်တဲ့စနစ်ရှိတဲ့အုံနောက်ညံစွမ်းအင်မျိုးကိုမင်းတို့မထည့်ပြီးတာဘူးတင်လည်းမတင်ပြီးတာဘူးအဲ့လိုမျိုးဟာလည်းမင်းတို့မှမရှိဘူးအဲ့တော့မင်းတို့အခြေခံစစ်သားလေးတွေရဲ့ဘွာကဘာကြီးနဲ့အဆက်တော့ဖြတ်တောက်ခံရတာကြာနေပြီမင်းတို့အခြေခံစစ်သားလေးတွေမှာကဘာကြီးနဲ့ပတ်သက်တဲ့အဲမင်းတို့ဒီစစ်တပ်ထဲမှာဗျာကဘာစစ်ရေးသတင်းတွေပါလိပြတာတွေရောရှိလားအမေရိကန်ရဲ့စစ်တပ်အုပ်ချုပ်ရေးနည်းပညာဘယ်လိုရှိတယ်လဲနော်အဲ့ဒါတွေမင်းတို့အကြမ်းမစစ်ကောင်စီစစ်တပ်ထဲမှာပြတာတွေပါရှိလားကဘာစစ်တပ်နဲ့ပတ်သက်ပြီးတော့မှနည်းပညာတွေအုပ်ချုပ်မှုတွေအဲ့ဒါတွေနဲ့ပတ်သက်ပြီးတော့မှဘူတုဒ္ဒရတွေအားလုံးမင်းတို့အကြမ်းမစစ်ကောင်စီရဲ့စစ်တပ်အသားဝိုင်းတွေမှာပြတာတွေရှိတယ်လားမရှိဘူးသူများနိုင်ငံမှာရှိနေတဲ့စစ်သားတွေဒီဘယ်လိုမျိုးအဲကျွန်တော်တို့ဒီနိုင်ငံတော်ဝင်ထမ်းဆောင်တယ်လေပြီးလို့ရှိရင်သူတို့ဘယ်လိုမျိုးစိတ်ဓာတ်ရှိတယ်လဲအဲ့ဒါတွေမင်းတို့အတိုင်းဝိုင်းအကြမ်းစစ်ကောင်စီအတိုင်းဝိုင်းထဲမှာမြောက်ရီယာထုတ်လွှင့်ဘူးလားတခါမလို့မရှိဘူးနော်မင်းတို့အခြေခံစစ်သားတွေအားလုံးကိုကဘာအဆင့်မှီဖို့အတွက်ဆွဲတင်ဖို့အတွက်အကြမ်းစစ်ကောင်စီမှာစိတ်ကူးကိုမရှိခဲ့ဘူးမင်းတို့အခြေခံစစ်သားတွေတည်ဖို့အတွက်ကိုပဲအကြမ်းစစ်ကောင်စီကမွေးထုတ်တာ။ဟုတ်တယ်မွေးထုတ်တာ။ဒီကောင်ကြီးကတည်မှာပဲလေတဲ့။တည်ဖို့အတွက်ငါတို့ခေါ်ထားလေတဲ့။တည်တာဒီအကြမ်းစစ်ကောင်စီအဖွဲ့တည်တာလုံးဝကိုတဲ့မဆန်းဒီစစ်သားတွေတည်တာငါတို့အတွက်မဆန်းဘူးတဲ့။ဟုတ်တယ်။မင်းတို့အကြမ်းစစ်ကောင်စီကအဲ့ဒီအခြေခံစစ်သားတွေကိုကဘာအဆင့်မီအုံနောက်ကြီးလာအောင်လို့မတင်ပေးဘူး။စိတ်ချလုံးဝမစင်စားတက်အောင်ကိုပဲမင်းတို့ဖိနှိပ်တာမင်းအားကြောင့်မင်းတို့စစ်သားတွေအားလုံးကိုကိုမညာနဲ့နော်မင်းတို့ဒီမှာစင်စားညာဘူးမရှိဘူးမင်းတို့တွေကနှစ်ပေါင်းများစွာဖြည့်ဆည်းခံထားရတယ်မင်းတို့ကငါတို့ပြည်သူလူထုကြတော့မင်းတို့ကကက်ကက်လောင်ပြန်ပြောတတ်တယ်မင်းတို့ရဲ့ဘဝတွေကိုစုပ်ပြတ်တက်အောင်ထွက်ပေါက်ပိတ်အောင်လုပ်ထားတဲ့အကြမ်းမစစ်ကောင်စီကြတော့မင်းတို့ပြန်မပြောရဘူးအကြမ်းမဆစ်ကောင်စီအနောက်ကနေတခုခုသာလှုပ်တော့မင်းတို့ကငြိမ်ခံနေတဲ့ကောင်နေအပြည်သူလူထုကသဘောတဘာဝလေးအစဲဘာမှမပေါ့သဘောတဘာဝလေးရှင်းပြလိုက်တယ်အဲ့အပြည်သူလူထုမင်းတို့ကကက်ကက်လန်လာရန်တွေးတယ်လာဆဲတယ်လာအော်တယ်လာငေါ့တယ်နော်ပြည်သူကတော့မင်းတို့ဘာသာမင်းတို့စစ်ဝတ်စစ်စားကြီးပဲဝိုးဝဲဘာဝယ်စားပဲဝယ်ကွာမင်းတို့ဘာရဲပဲဝယ်မင်းတို့ပြည်သူကတော့ပြည်သူနဲ့ဒန်းတူညီတူပဲပြည်သူကတော့မင်းတို့စကားပြောမှာပြည်သူနဲ့လာတွေ့လို့ရှင်မင်းပြည်သူပဲမင်းမမင်းဘာစစ်သားလည်းမဟုတ်ဘူးမင်းမမင်းဘာရဲမှလည်းမဟုတ်ဘူးအနားလဲတာ
ပြည်သူနဲ့လာတွေ့လို့ရှိရင်မင်းတို့စစ်တပ်ထဲမှာဘဏ္ဍာပွင့်မယ်ရရဘလောက်ပဲရရပြည်သူနဲ့လာတွေ့မင်းတို့မှာပါလာတဲ့အဲ့ဒီအရစ်တွေအခက်လက်တွေမင်းတို့နေရာမှာထားခဲ့ပြည်သူကမင်းတို့ပြည်သူလိုပဲဆက်ဆံမှာပြည်သူလိုပဲစကားပြောမှာမင်းတို့အကြမ်းစစ်ကောင်စီတွေဘက်ကဗိုလ်ချုပ်တွေထိုင်းနိုင်ငံမှာလာတာပဲစေးလာကူတာပဲသူတို့ဗိုလ်ချုပ်လို့ဘယ်သူမှမတတ်မှာဘူးမင်းဘူကျုပ်လိုနေမြန်မာနိုင်ငံကလူများกว่าမင်းဒီမှာလာလို့ရှင်ဒီမှာလာပြီးတော့မှအလေးပြုမယ်များထင်ရင်ဘယ်သူမှအလေးမပြုဒီမှာရှိနေတဲ့ guide တွေတော့မှပြည်ရနေပြည်ပစံတာပဲဘယ်သူမှနော်ပြည်သူလိုပဲဆက်ဆံတာမင်းတို့အဲ့ဒါဘူကျုပ်အတန်ဝန်အကောင်တွေအကုန်လုံးသိတယ်မင်းတို့စစ်တပ်အတန်ဝန်အကောင်တွေအကုန်လုံးသိတယ်သူများနိုင်ငံလာလို့ရှင်ဘယ်လိုဆက်ဆံခံရလဲဆိုတော့သူတို့သိတယ်စစ်တပ်တဲ့ရလို့အမလီလာပြတော့မှနေရာတွေပြီးမယ်ဗာမရှိဘူးတော့ပြီးပြီကျမခင်ဗျားကိုဘာသာပြန်ပေးတာဝင်ဆောင်မှုပေးတာပြီးကျမကျွန်တော်ရဲ့ဝင်ဆောင်ကပေးပြီးပြီဒါပဲအဘူချိုရေဟိုပြစ်ပါလေဒီဟာပြစ်ပါလေညာပြစ်ပါလေဆိုပြီးတော့မှလေကတ်ဖားတဲ့သူတရားမှမရှိဘူးဒီမှာလာပြီးတော့ကတ်လည်းမပါနဲ့အားလုံးကိုယ့်ဟာနဲ့ကိုယ်အဆင်ပြေတဲ့လူတွေကြီးပဲပြည်သူလူထုရဲ့အခွင့်အရေးအပြည့်ဝပေးတာပြည်သူနော်အဲ့တော့မင်းတို့ယူလို့ရတဲ့အာဏာမင်းတို့အတန်ဝင်လောက်ပဲရမယ်လို့ပြောချင်တာအဲ့တော့မင်းတို့အကြမ်းစစ်ကောင်စီအဖွဲ့တွေကယူလို့ရတဲ့အာဏာမင်းတို့အတန်ဝင်လောက်ပဲယူလို့ရတယ်မင်းတို့အတန်ဝင်လောက်ပဲဟိုပြောလို့ရတယ်လို့ပြောတာဒါနှိမ့်တာမဟုတ်ဘူးနော်တဘောတဘာဝကိုတင်ပေးတာလူလိုသူလိုတွေးတက်အောင်ဒီလိုရှိတယ်ဆိုတော့ကိုပြောပြတာမင်းတို့အကြမ်းစစ်ကောင်စီဖွဲ့ရလူတွေစက်မနေနဲ့ဒီလိုရှိတယ်မင်းတို့မင်းအောင်လိုင်းစိုးဝင်ပြီးတယ်မတင်ပေးတဲ့ဘဝတုဒ္ဒအခြေခံတဘောတဘာဝတွေအားလုံးငါတို့ကအခြေခံတတိလေးပြောပြနေတာနော်မင်းတို့အကြမ်းစစ်ကောင်စီဖွဲ့ရလူတွေအဲ့ဒီတဘောတဘာဝလေးကိုပြောပြနေတာမင်းတို့စစ်တပ်ထဲကမတင်ပေးလိုက်တဲ့အတိတရားလေးတွေငါတို့ကပြောပြနေတာအစဲတလုံးမှမပါဘဲနဲ့ပြောပြနေတာငါ့ကိုမင်းတို့လာစိမ့်တော့မင်းတို့ပဲကန်ကြီးထိုက်သွားမှာငါ့စိမ့်ဒီချိန်မှာစိမ့်ရမယ့်ကာလမဟုတ်သုံးသက်ပြရမယ့်ကာလဘာကြောင့်သုံးသက်တာတဲ့လားပြည်သူကနိုင်နေတာပြည်သူကနိုင်နေတာပြည်သူလူတို့ကနိုင်နေတယ်မင်းတို့အကြမ်းစစ်ကောင်စီအာဏာတစ်စက်မှမရဘူးပြည်သူလူတို့ကနိုင်နေတာအာဏာတစ်စက်မှမရဘူးနိုင်လားမနိုင်လားတော့မသိဘူးဒီနေ့ညမှာရန်ကုန်မှာကြမ်းနေတယ်အဲ့ဒါကိုသိလားပြည်သူကဘလောက်နိုင်လားမနိုင်လားဆိုတော့တခါတည်းပြောပြမယ်အခုဒီနေ့ညမှာရန်ကုန်မှာကြမ်းနေပြောတော့ရန်ကုန်ကိုအုပ်ချုပ်လို့ရပြီဆိုရန်ကုန်ကိုအုပ်ချုပ်လို့ရပြီဆိုရန်ကုန်တနေရာလေးလာမပြောနဲ့တနိုင်ငံလုံးအတိုင်းတိုင်းနဲ့ပြောချင်းတယ်ရန်ကုန်မှာလေရွှေပြည်သားမှာဒီအကြမ်းမဲ့စစ်ကောင်စီစစ်တပ်ကိုပြစ်ခတ်တိုက်ခိုက်တာတွေဖြစ်နေတယ်လို့နောက်တကုံမြောက်ပိုင်းမှာဘုံငါလုံးပောက်ခွဲပါတယ်တကုံစစ်ကန်းအုပ်ချုပ်ရေးမှူးအိမ်ဘုံပြစ်ခတ်ရပြီးတော့မှဗဟန်ရေတက်အိမ်ရမိုင်းခွဲခံရမှုအကြမ်းမဲ့စစ်ကောင်စီစစ်သားတွေတုံးထိမှန်ပြီးတော့လှိုင်းတားရမှာစံကယ်ဖမ်းနေတဲ့စစ်အုပ်စုဘုံပစ်ခံရပါတယ်။ရန်ကုန်တိုင်းရွှေပြည်သာမြို့နယ်တကုတ်မြို့တက်မြောက်ပိုင်းမှာယင်းနေ့ညပိုင်းမှာဘုံ၁၀လုံးညီပါပောက်ကွဲခဲ့တဲ့ဆိုတဲ့အကြောင်း၅ချိန်ဖြစ်ပွားပြီးအရှိတကုံနဲ့မြောက်တကုံမှာလည်းပြည်သူတွေကြားသိနေရတယ်လို့သိရပါတယ်ခင်ဗျာ။အခုဆိုလို့ရှိရင်ကျွန်တော်တို့ဆက်ပြီးတော့မှမြန်မာပြည်အနှံ့သတင်းတွေကိုဆက်ပြီးတော့ကျွန်တော်တို့ဒါစပီးအောက်လုပ်ပေးမယ်နော်။မြန်မာနိုင်ငံရဲ့အခြေအနေကတော့ကျွန်တော်ဒီအကြမ်းဖက်စစ်ကောင်စီမဲအောင်လိုင်းခေါင်းဆောင်နဲ့စစ်ကောင်စီနဲ့ပူးပေါင်းရင်ဒီတရုတ်စီမံကိန်းတွေအားလုံးပြတ်မဖြစ်လာနိုင်ပါတယ်တရုတ်သမ္မတရှင်ကျင်းဖိန်ကိုပြည်တွင်းအဖွဲ့958ခုကတော့သတင်းပေးထားပြီးသွားဖြစ်ပါတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီကိုဆက်လက်ပြီးတော့မှဒီတရုတ်သမ္မတရှင်ကျင်းဖိန်ကပို့ပြီးတော့မှ supporting တွေပေးလာတာတွေလောက်တာတွေရှိလာလို့ရှိရင်မြန်မာနိုင်ငံမှာရှိနေတဲ့ဒီတရုတ်ကွန်မြူနီနဲ့ပတ်သက်တဲ့အရာတွေအားလုံးကိုအာမခံမှာမဟုတ်ဘူးနော်တခါလေအကောလုံးကရီမတ်လုပ်ပြီးသားရီမတ်လုပ်ပြီးသားမြန်မာနိုင်ငံရဲ့ပထဝီအနေဓာတ်တွေအားလုံးကိုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီထက်ပြည်သူလူထုကပူတည်တယ်ပြည်သူလူထုကပူကျွမ်းတယ်အဲ့ဒါလေးတစ်ချက်ပါပဲလို့နော်ရှင်းမပင်မှာဘာကတကြောင်းသားများဦးဆောင်တဲ့စစ်အာဏာရှင်တိုက်ဖျက်ရေးကြီးတဲ့ဆန္ဒပြမှုတပိတ်တွေကတော့ဒီနေ့အောင်မြင်ပါတယ်ရာတော်မှာဖက်ဆစ်စစ်တပ်တော်လှန်ဘက်ကတကြောင်းသားများကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့တယ်လို့
ကျွန်တော်တို့အခုဒီရပ်ပိုင်းအတွင်းမှာလူမှုကွန်ရက်ပေါ်မှာဖက်ဆစ်စစ်လော်ဘီဟန်ရင်ဦးကြောင့်အစိုးရအောင်လားနဲ့ဝိုင်းစုခိုင်တဲ့လူပြန်လည်ဖက်ဆစ်ခံရတယ်လို့အပြစ်မရှိတော့လဲအမှုတဲ့ရန်ရဲတပ်ဖွဲ့အား PR ပေးခံရတယ်လို့လည်းသိရပါတယ်ရှိပြည်သားမှာကြမ်းမစစ်ကောင်စီစစ်တပ်ကိုပြစ်ခတ်တိုက်ခိုက်တာတွေရှိတယ်လို့တပကုန်းမြောက်ပိုင်းမှာလည်းဘုံကားလုံးပတ်ွက်ပြီးတကုန်းစိတ်ကန်းအုပ်ချုပ်ရေးမှုအိမ်မှာဘုံပြစ်ခံရတယ်လို့ဗဟန်းရေးတပ်အင်အားမိုက်ွက်ခံရမှုအကြမ်းမစစ်ကောင်စီတွေဘက်ကစစ်သား3ဦးတေဆုံးတယ်လို့ sorry အကြမ်းမစစ်ကောင်စီတွေဘက်ကနော်ဒီစစ်သား3ထိမှန်တယ်နော်တေးတာမဟုတ် sorry ပါလိုင်းတာရမှာဆိုင်ကဖမ်းနေတဲ့စစ်အုပ်စုကဘုံပြစ်ခံရတယ်လို့သိရပါတယ်ခင်ဗျာစာလင်းကြီးဒေတာမှာအကြမ်းမဆက်အာဏာရှင်တော်လှန်ရေးအမျိုးသမီးများဥဆောင်တဲ့တပိတ်စစ်တောင်းတွေကအောင်မြင်ပါတယ်ဒီပိတ်မှာလည်းအကြမ်းမဆက်အာဏာရှင်တော်လှန်ရေးခြေတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့တယ်လို့ဒဇင်မှာလည်းအကြမ်းမဆက်အာဏာရှင်တော်လှန်ရေးတပိတ်တွေအောင်မြင်ပါတယ်ဖျူရှိုးနဲ့ပတ်သက်ပြီးတော့မှသိရတာကတော့ဖျူရှိုးမှာရှိနေတဲ့စစ်ကောင်စီရဲ့ခမာယာ428တပ်ရင်းနဲ့မြို့မရဲစခန်းကိုပြင်းပြီးပူအောင်တစ်ဖက်ဝင်ရောက်တိုက်ခဲ့တယ်လို့စစ်သား4ဦးသေဆုံးပါတယ်ခင်ဗျာပြည်ကြီးတခုဆရာတော်ဦးဆောင်ပြီးတော့မှဖက်ဆစ်စစ်တပ်တော်နဲ့ညာတပိတ်ပြုလုပ်ခြင်းအစီအစဉ်အောင်မြင်ပါတယ်မန္တလေးတန်ခါတမကဆရာတော်တွေကတော့ဒီအကြမ်းမဆက်အာဏာရှင်ဆန့်ကျင်ရေးညာတပိတ်ပြုလုပ်ခြင်းအစီအစဉ်နဲ့အောင်မြင်ပြီးတော့မှပကုတ်ကူစစ်မှုဆောင်မှာကင်းလက်နေတဲ့စစ်ကောင်စီတပ်ဖွဲ့တိုက်ခတ်ခံရပြီး9ဦးသေဆုံးပါတယ်မကွေတိုင်းပကုတ်ကူစစ်မှုဆောင်မှာကင်းလက်လာတဲ့ဒီအကြမ်းမဆက်ကောင်စီတပ်ဖွဲ့တွေကို YSOPDF ကယနေ့ April 26ရက်နေ့ညနေ4နာရီမှာမိုက်ခွဲတိုက်ခတ်လိုက်တဲ့အခါမှာအကြမ်းမဆက်ကောင်စီဘက်က9ဦးသေဆုံးတယ်လို့သိရပါတယ်ခင်ဗျာ Cobra စစ်ကြောင်းထံစစ်သား1ဦးအလင်းဝင်တယ်လို့မန္တလေးနယ်တွင်းခလာယာ121မှာတပ်သားကြောစင်အောင်ရှီထဲမှာထွက်ပြေးပြီးဒါကျွန်တော်တို့ဒီစစ်တပ်နဲ့ပျောက်ကြားတပ်ဖွဲ့တန်ခလုံးတယ်လို့သိရပါတယ်ခင်ဗျာရှင်းပါမယ်မှာအကြမ်းမဆက်ကောင်စီတော်လည်းအမျိုးသမီးများဥဆောင်တဲ့ကျေးရွာ300တပိတ်စစ်ကြောင်းခြေတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်။မုံရွာမှာလည်းလက်ဘရောင်းတို့ဒေတာလူလူတပိတ်စစ်ကြောင်းအောင်မြင်တယ်လို့ဒါကျွန်တော်လောက်လို့မှာလည်းဒီဖက်ဆစ်စစ်တော်လှန်ရေးအာဂတကြောင်းသားများစိုက်ကင်များနဲ့လှည့်လည်ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ခင်ဗျာ။တမောင်မျိုးအဝင်ကိတ်ကို PDF ဝင်ပြမှုပေါ့နော်စစ်ကောင်စီဘက်မှ3ဦးသေဆုံးတယ်လို့လက်နက်3လက်နဲ့လက်ပစ်ပုံးအပါဝင်လက်နက်ခဲများတင်ဆက်ရမိတယ်လို့သိရပါတယ်။စကိုင်းတိုင်းဗမောင်းမြို့မှာမြို့ဝင်ကိတ်ကိုယနေ့မိုးလဲပိုင်းမှာပြည်သူ့ကောင်ရေး PDF တပ်ဖွဲ့ကဝင်ရောက်ပစ်ခတ်ခဲ့ပြီးတော့မှအကြမ်းမဆက်ကောင်စီတွေဘက်က3ဦးသေဆုံးပြီးလက်နက်များတင်ဆက်သွားတယ်လို့ဗမောင်းမြို့ကတူထာအနေနဲ့သိရပါတယ်ခင်ဗျာ။ပေါင်းမြို့မှာကတော့တောင်ပတ်ကျော်ကိုအကြမ်းမဆက်ကောင်စီစစ်တပ်ကဒုတိယအကြိမ်မိရှုဖြက်စီပြီးပြည်သူပိုင်းနေအိမ်30ကျော်ပြာကျတယ်လို့သိရပါတယ်။မကွေးတိုင်းပေါင်းမြို့နဲ့တောင်ပတ်ကျော်ကိုအကြမ်းမဆက်တက္က AP လ24ရက်နေ့ညနေ4နာရီ20မှာဒုတိယအကြိမ်ဝင်ရောက်ဆင်းနေမိရှုခဲ့တဲ့အတွက်ကြောင့်ပြည်သူပိုင်းနေအိမ်30ကျော်မီးလောင်ပျက်ကျခဲ့ပါတယ်။ဒေသခံပြည်သူတွေရဲ့ပြောကြားချက်အရသိရပါတယ်ခင်ဗျာ။ဒီနေ့ပြည်နယ်မှာတိုင်ပင်ခံကောင်စီနေမြေတော်လှန်ရေးအဖွဲ့တွေနဲ့ညှိနှိုင်းခြင်းမပြုဘဲဖွဲ့စည်းထားတဲ့အုပ်ချုပ်ရေးအဖွဲ့များကိုလက်ခံပြီးမဟုတ်ဆိုပြီးတော့မှပြည်နယ်ပြည်နယ်အစိုးရကလည်းတရားဝင်ထုတ်ပြန်ထားတာကိုတွေ့ရပါတယ်။မန္တလေးမှာရှိနေတဲ့တန်ခါတမကတပိတ်စစ်ကြောင်းဆရာတော်တွေကတော့ဒါတော်လန်ကြီးအကြမ်းမဆက်အာဏာရှင်တော်လန်ကြီးလှုပ်ရှားမှုတွေဆက်လက်ပြီးပြုလုပ်ပါတယ်။ဘကူးအင်းတကော်ရှိဥပိုင်ဆက်မှုစုံအဝင်လုံခြုံရေးဂိတ်နဲ့အကြမ်းမဆက်ကောင်စီစစ်တပ်ဂိတ်တွေကိုမိုက်ဆွတ်တိုက်ခတ်ပြီးပေါက်နဲ့6ဦးတို့မှတိုက်ခတ်မှုများလုပ်တဲ့အတွက်ကြောင့်အကြမ်းမဆက်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးတယ်လို့သိရပါတယ်ခင်ဗျာ။ကလေးမျိုးအမှတ်934ထောက်ပို့တက်မှဒုတက်ချက်တူ CDM လက်နက်နဲ့အလင်းဝင်လာတယ်လို့ဒါကျွန်တော်တို့သိရပါတယ်။ကျွန်တော်ဒီနေ့ကြားသိနေရတာကတော့ဦးချစ်ခိုင်ကိုအာဂတိမှုနဲ့ပေါ့နော်ဆက်ဆက်ပြီးအေးအေးယူရဆိုတော့မှစစ်ကောင်စီစုံမထုံးကပြောပါတယ်အဲ့တော့တော့သူတို့ဘယ်လိုပဲယူယူဘာတွေပဲလုပ်လုပ်ကျွန်တော်တို့ဒီ live ရဲ့အစမှာကျွန်တော်တို့ပြောပြပြီးသွားပြီဒီအချိန်မှာနာမယ့်အလဲကပြည်သူလူထုမဟုတ်ဘူးခရိုနီတွေလာနာလိုက်မယ်ဘာကြောင့်နာမှာလဲဆိုလို့ရှိရင်ဒီခရိုနီတွေကလည်းအကြမ်းမဲ့စစ်ကောင်စီအာဏာများရမလားဆိုပြီးတော့မှပေါင်းခဲ့ကြတာဒါပေမဲ့တနည်းကျော်ပြီးဘာအာဏာမှလည်းမရရှိလာမယ့်အနာဂတ်မှာလည်းအာဏာရမှာမဟုတ်ဘူးခရိုနီတွေဆိုတာအကြမ်းမဆက်အာဏာရှင်တဲ့ကိုအုံနောက်ပူပြေးတယ်အုံနောက်ပူရှိတယ်အုံနောက်ပူပြေးတယ်ကဘာကြီးကဘာတကဘာတလွားမှာရှိနေတဲ့ကဘာကုံသွယ်ကြီးတွေနဲ့ဆက်ဆက်ပြီးအလုပ်လုပ်နေတဲ့ကုံသွယ်ကြီးတွေဖြစ်တဲ့အတွက်ကြောင့်ကုံသွယ်ကြီးတွေကအကြမ်းမဆက်အာဏာရှင်အတွက်စီးပွားရေးလောကမှာပို့ပြီးတော့မှသူကအငြင်းပူရှိတယ်ဒါပေမဲ့ဒီအကြမ်းမဆက်အာဏာရှင်ဒီအကြမ်းမဆက်ကောင်စီဒီသူတို့ဒီဒါအပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်အချိန်ကာလကြာလာပြီเนาะအချိန်ကာလကြာလာပြီအချိန်ကာလကြာလာပြီသူတို့အချိန်ကာလကြာလာပြီဖြစ်တဲ့အတွက်ကြောင့်သူတို့အချိန်ကာလကြာလာတဲ့အရာဒီ
ဆုံးရှုံးမှုဖြစ်လာတဲ့အတွက်ကြောင့်တဖြည်းဖြည်းနဲ့သူတို့ဒီကြာဆုံးမှုရဲ့ရောက်လာတယ်နော်ကြာဆုံးမှုတွေကရောက်လာအဲ့ဒါပဲအဲ့တော့သဘောတဘာဝကိုရှင်းပြတာပါနော်အဲ့တော့အခုဖြစ်ပြနေတာသူတို့အချင်းချင်းကြာဖြစ်ပြနေတာသူတို့အချင်းချင်းကြာရှင်းဖြစ်နေပြည်သူနာတာမဟုတ်ဘူးသူတို့ဘာလို့သူနာတာဒီခရိုနီတွေဒီအဖွဲ့တွေဒီအစကတည်းကပြည်သူလူထုနဲ့တူစီရီယံလုံးမယ်စီရီယံလုံးခဲ့မယ်ဆိုအကြမ်းမဲ့စစ်ကောင်စီမြန်မာနိုင်ငံမှာ6လထက်အသက်ပိုပြီးတော့မရှင်းတော့ဘူးအခုသူတို့ကအကြမ်းမဲ့စစ်ကောင်စီကိုရေလာမြောင်းပေးပြီးအများကြီးလုပ်ခဲ့တယ်နော်ဟိုဘက်လူလူဒီဘက်လူလူတွေနဲ့မဟုတ်ဘူးမြန်မာနိုင်ငံမှာနိုင်ငံရေးဖြစ်ပြီဆိုတော့ကပြည်သူ့ဘက်မှာယက်တီရမှာမြန်မာနိုင်ငံမှာဗာပြက်တနာပဲဖြစ်ဖြစ်ပြည်သူလူထုဘက်မှာယက်တီရမှာနိုင်ငံရေးဒီပြည်သူအရေးပဲပြည်သူအရေးဒီနိုင်ငံရေးပဲဘလို့မှခွဲခြားလို့မရနော်အဲ့တော့ online ပေါ်မှာနိုင်ငံကြီးတမားတွေနိုင်ငံကြီးတမားတွေအများကြီးရှိပါတယ်။ဒါပေမဲ့ပြည်သူလူထုနဲ့စုံတဲ့စကလုံးတီးပြည်သူလူထုနဲ့ဘဝစုံတဲ့အရာတွေတီးအဲ့ဒါနိုင်ငံကြီးအစ်စ်အကြမ်းမ်းစစ်ကောက်စီနဲ့စကလုံးတွေစုံနေရင်အဲ့ဒါနိုင်ငံကြီးတမားမဟုတ်ဘူး။အဲ့ဒီကောက်နေရနိုင်ငံကြီးကြီးစားတမားအကြမ်းမ်းစစ်ကောက်စီကမင်းဒါလေးလုပ်ပေးပါဒီ project လေးလုပ်ပေးပါဒီဟာလေးလုပ်ပေးပါမင်းဘလောက်ပေးမလဲ။အောင်မင်းကိုကျွန်တော်ပြောပြီးသားခမရနိုင်ငံကြီးတမမဟုတ်နိုင်ငံကြီးကြီးသား तू မငင်းဘူးတော့ဟမ် तू မငင်းဘူးငါနိုင်ငံကြီးတမအစ်စ်လို့ तू ပြောလိုက်လို့ပြန်ရင်လဲအကြမ်းမဲ့စစ်ကောင်စီတွေက तू ပေးထားတဲ့ဟာဘယ် तू ကပေးထားဆိုတော့ तू သိတာပေါ့ဘယ်ကောင်က तू supporting ပေးတယ်ဘယ်ပုဂ္ဂိုလ်တွေက supporting ပေးလဲနောက်ကွယ်မှာ तू ပေးဆိုခလုံးသိတာပေါ့နော်ဆေးအနာရှင်ကိုတိုက်ကြရင် DKBA မဘူစာလုံးနဲ့တက်သား200ကျော် KNDO ထံကူးပြောင်းပြီးတော့မှ KNDO ရဲ့ကွန်မန်ဒိုတပ်ရင်းမှာဘူစာလုံးဦးဆောင်မယ်လို့သိရပါတယ်အဲ့တော့သဘောပေါက်လာကြပြီလက်နက်ကင်ဒီအဖွဲ့ကြီးလာလဲသဘောကြီးပေါက်တာလဲဘယ်လိုမျိုးကြိုတင်ပြင်ဆင်ထားတော့မလဲဆိုတဲ့အရာနော်ရှေ့လာမဲ့အနာဂတ်မှာဘယ်လိုကြိုတင်ပြင်ဆင်ထားရမလဲဆိုတဲ့အရာတွေအားလုံးလည်းသဘောပေါက်လာပြည်သူကလည်းမြန်မာနိုင်ငံကိုဘယ်လိုအုပ်ချုပ်ရမလဲဘယ်လိုမျိုးဒီအကြမ်းဖက်စစ်ကောင်စီနဲ့တရုတ်ကွန်မြူနီရှုပ်ထားတဲ့ကိစ္စလေးအကြမ်းမဲ့စစ်ကောင်စီနဲ့ရုရှားရှုပ်ထားတဲ့ကိစ္စမျိုးဘယ်လိုရှင်းရမလဲဆိုတော့ပြည်သူကသဘောပေါက်ပြီသားနော်အဲ့ဒါဒီလက်ထက်တော့တိတိတတကဒီဦးသိန်းစင်ကပြည်သူလူထုတယောက်ကိုအကျွေး5သိန်းနဲ့ထားခဲ့မှတ်မိလားပြည်သူလူထုတယောက်ကိုအကျွေး5သိန်းနဲ့ထားခဲ့အဲ့ဒီအကျွေး5သိန်းနဲ့ထားခဲ့တဲ့အရာကိုပြည်သူလူထုနဲ့ပြည်သူအစိုးရနဲ့ပူးပေါင်းပြီးတော့မှဖြည့်ရှင်းခဲ့ကြတယ်နော်တော်ပေါက်ပါခင်ဗျားတို့အကြမ်းစစ်ကောင်စီလုပ်တဲ့ကိစ္စတွေအလုံးအီတီရိုပီးယားထက်ကိုကြာသွားနေတယ်အဲ့တော့နိုင်ငံရေးကိုတုံ့တက်တာနိုင်ငံရေးကိုတုံ့တက်တဲ့အခါမှာအကြမ်းစစ်ကောင်စီကိုမျက်စိစုံလုံးမှိတ်ပြီးခင်ဗျားတို့တွေဒီချီးမွမ်းနေတဲ့ပုံစံကိုကျွန်တော်ကအယံအောင်အော်တယ်တော့မြန်မာနိုင်ငံမှာလမ်းတွေကောင်းနေသလားတံတားတွေကောင်းနေသလားမြန်မာနိုင်ငံမှာမြို့ရှောင်လမ်းကြီးတွေရှိသလားဒါတွေစဉ်းစားအယံနောက်ကျနေတယ်ဆိုတော့ပြောချင်တယ်ဘာကြောင့်နောက်ကျတာလဲဆိုလို့ရှိရင်ပြည်သူလူထုလက်ထဲမှာရှိရမယ်ပြည်သူလူထုလက်ထဲမှာရှိလို့ရှိရင်ပြည်သူကကဘာအနှံ့သွားတယ်အိုင်ဒီယာမျိုးစုံတည်လာတယ်အတွေးခေါ်အမျိုးစုံတည်လာတယ်ပြည်သူလူထုထဲမှာပညာတတ်တွေအများကြီးရှိတယ်အဲ့ဒီပညာတတ်တွေကိုနိုင်ငံတော်ကပြည်သူဆိုတာကမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ဖို့အတွက်လှိလာပေးရမယ်တာဝန်ဟာပြည်သူလူထုတာဝန်အတွေးခေါ်တွေအားလုံးကောင်းတဲ့ဟာပေါ့ကဘာကြီးနဲ့ရှင်လို့ရမယ်အတွေးခေါ်တွေအားလုံးကိုဒီကိုနိုင်ငံမှာရှိနေတဲ့အစိုးရကိုပြောပြရမယ်တာဝန်ဟာပြည်သူလူထုတာဝန်ပြီးလို့ရှိရင်အရေးချင်းရှိတဲ့ပြည်သူလူထုကလှုပ်ဆောင်ခွင့်ညရမယ်နော်အဲ့ဒါမျိုးတွေနဲ့အတူနိုင်ငံကိုကျွန်တော်တို့ကကဘာနဲ့ရင်မောင်းတန်းသွားရတဲ့ခစ်လေဒီအကြမ်းမဲ့စစ်ကောင်စီအနေထိုင်ရင်အကြမ်းမဲ့နေတဲ့အရာကြီးနဲ့ကျွန်တော်တို့တွေအောင်လို့အချင်းချင်းဖြုံးပြီးမြန်မာနိုင်ငံကြီးကဟိုအီသီယိုးပီးယားတက်ဆိုးသွားမဲ့အခြေအနေမျိုးတော့ဖန်တီးဖို့မှမဟုတ်တာနော်ဒါ2020နှစ်မှာမရတော့ဘူးသဘောပေါက်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတစ်ခါလင်ရမယ်နှစ်ခါလင်ရမယ်သုံးခါတော့မရဘူးလေးခါမရဘူး no sorry ပိုးဝေးသွားဘာလို့ကဘာကြီးနဲ့ရှင်တန်နေတာမြန်မာနိုင်ငံကြီးကဘာကြီးထဲမှာရှိတယ်ကဘာကြီးနဲ့ရှင်တန်နေတာဖြစ်တဲ့ကြောင့်ကဘာကြီးဘလို့တိုးတက်တယ်လဲကဘာကြီးကငွေကြေးရေးကိုဘလို့စီမံခန့်ခွဲတယ်လဲကဘာကြီးကစီးပွားရေးဘလို့လဲပတ်တယ်လဲကဘာကြီးကနိုင်ငံရေးဘလို့လဲပတ်တယ်လဲခင်းနဲ့အညီပေါ့နော်ဘလူးလေပဲတလေဆိုတာကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကလည်းလေးလာနေခစ်လေဗျာကဘာကြီးကရွာကြီးလို့ပြောနေပါပဲ
ကဘာကြီးကယူအိုင်ဖြစ်နေတဲ့အချိန်မှာခင်ဗျားတို့ပြည်သူလူထုဘာမှတော့ပြေးလို့မရဘူးပြည်သူလူထုရဲ့အတိတ်တရားညာဖွံ့ဖြိုးတိုးတက်မှုကောင်းတာလည်းရှိမယ်မကောင်းတာလည်းရှိမယ်ဟုတ်တယ်မလားဒါပေမဲ့နိုင်ငံတော်အုပ်ချုပ်တဲ့ပုဂ္ဂိုလ်ဆိုတာကအုပ်ချုပ်တဲ့နေရာလေးပဲတန်တမန်လုပ်ရတာတန်တမန်လုပ်ရတာတန်တမန်တန်တမန်ဆိုသိလားမသိဘူးနော်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီအဖွဲ့ကြီးကအဲ့တန်တမန်ဆိုတဲ့စကားလုံးတိတ်နားမလဲဘူးနေရာရဖို့အတွက်ပဲခင်ဗျားတို့တွေကယူနေတာအာဏာရဖို့အတွက်ပဲယူနေတာတန်တမန်ဆိုတဲ့အဓိပ္ပာယ်ကိုခင်ဗျားတို့အကြမ်းဖက်စစ်ကောင်စီအတန်းဝင်ဘက်ကလေးလေးနက်နက်နားမလဲကြောက်နားနေလို့ပဲမြန်မာနိုင်ငံမှာတိုင်းသားတွေနဲ့ဆက်ဆံရေးမပြေလဲဘူးနော်ပြည်သူတွေနဲ့ဆက်ဆံရေးမပြေလဲဘူးသမရပဲလုပ်လို့ဝင်ကြီးပဲလုပ်လို့ကြိုက်တာလို့ရက်ွက်လူကြီးပဲလို့တန်တမန်လုပ်လို့ရတာတန်တမန်ပဲလုပ်ရတာတန်တမန်နဲ့ပဲလုပ်လို့ရတာတန်တမန်ပုံစံနဲ့ပဲသွားရတာဟုတ်တော့3ဒီဘောပေါက်လာကြပါလိမ့်မယ်နော်စစ်အာဏာရှင်ကိုတော်လှန်တိုက်ခိုက်နေတဲ့ CDF မင်းတပ်ရဲဘော30ကိုစစ်ပညာသင်ပေးတဲ့အပြင်လက်နက်ခဲများပါရခိုင်တပ်မတော် AA တပ်ဆင်ထောက်ပံ့ပေးလာပြီဒါအင်မတန်ကောင်းတယ်နော်အဲ့တော့စစ်အာဏာရှင်ကိုတော်လှန်တိုက်ခိုက်နေတဲ့ချင်းဒေတာကောက်ဝေးတပ်ဖွဲ့ CDF မင်းတပ်မှရဲဘော30ကိုရခိုင်တပ်မတော် AA ကစစ်ပညာသင်ကြားပေးတဲ့အပြင်ကိုလက်နက်ခဲများပါထောက်ပံ့ခြင်းကြောင့်စီရီယမင်းတက်ကသတင်းတရားဝင်ထုတ်ပြန်ထားပါပြီခင်ဗျာအဲ့တော့ပြည်သူဘက်ကပို့ပြီးတော့မှအင်အားရှိလာပါလိမ့်မယ်เนาะပြည်သူကပို့ပြီးတော့အင်အားရှိမယ်ပြည်သူကပို့ပြီးစီးလုံးမယ်ပြည်သူလူထုကထုတ်ပြန်ထားတဲ့ကိုဘာလုပ်ခဲ့တယ်လဲပေါ့เนาะဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ဘာလုပ်ခဲ့တယ်လဲဆိုပြီးထုတ်ပြန်ချက်တွေကိုတရားဝင်ထုတ်ပြန်ရင်းနဲ့ပဲကျွန်တော်တို့ရှေ့ဆက်ဖို့တော့ကိုဒါလိုအပ်ပါတယ်ဝင်းတို့မှာအကြမ်းမဲ့စစ်ကောင်စီစစ်တပ်ကကြေးရွာ900ကိုမိရှုဖျက်ဆီးတယ်ပြည်သူပိုင်းနေအိမ်148လုံးပြပြကြတယ်လို့ခင်ဦးမှတန်ဖိုးရွာကိုအကြမ်းမဲ့စစ်ကောင်စီစစ်တပ်ကမိရှုဖျက်ဆီးတယ်ရွာလုံးချုပ်ပြကြတယ်ဝက်လက်အရှိတ်ရွာတွေကိုလည်းအကြမ်းမဲ့စစ်ကောင်စီစစ်တပ်ကအင်အားသုံးပိတ်ဆို့တို့မိရှုဖျက်ဆီးရလောက်ပါတယ်နော်ဒါ၄ဒါ၄အဲ့တော့ရွာတွေဖျက်ဆီးတဲ့ကောင်တွေအားလုံးကရွာတွေဖျက်ဆီးတဲ့ကောင်တွေအားလုံးကသူတို့ကိုသူတို့ဟုတ်တယ်လို့ထင်နေတယ်တကယ်တကယ်တော့အဲ့ဒါအကြမ်းမဲ့စစ်ကောင်စီကိုပို့ပြီးတော့မှဟိုဒုက္ခရောက်ပူပြီးလုံနေတာเนาะအဲ့တော့ထိုင်းမြန်မာနယ်စပ်မှာအမှတ်1တရားထိတ်မှာထိုင်းတော်ဝင်တပ်မတော်စစ်ကချထားတယ်နယ်စပ်တစ်ချောင်းမှာလည်းလုံခြုံရေးတင်းကျပ်စွာချထားတယ်လို့လည်းသိရပါတယ်လောက်လုံးမှာအကြမ်းမစစ်တပ်တော်လည်းအကြောင်းသားများဆန္ဒပြောင်းဝင်တွေတွေအောင်မြင်တယ်လို့စာလင်းကြီးမှာညောင်ပင်ကြီးရဲစခန်းကိုရိတ်ခါသွားဖို့တဲ့စကားနဲ့စစ်ကောင်စီတပ်ဖွဲ့များလိုက်ပါလာတဲ့စိုင်းကြီးမိုင်းဆွဲခံရတယ်လို့သိရပါတယ်စစ်ကောင်စီတပ်မှု2ဦးနဲ့အတူလက်စစ် EPC ဝင်တဲ့26ဦးကို KNDF ကဖမ်းဆီးထားတယ်လို့ကောင်းမွန်စွာထိန်းသိမ်းထားပြတဲ့အတွက်ကြောင့်မိသားစုဝင်များမစိုးရိမ်ရင်အသိပေးထားတယ်လို့ပြောပါတယ်။ကမ်ဘလူးမှာပြည်စောတိအဖွဲ့ကလက်ခုပ်ပင်ရွာသားကိုထိန်းသူကိုပြစ်တက်ပြီးကျေးရွာသား3ဦးကိုဖမ်းဆီးရမ်းညှဉ်းပန်းနေတယ်လို့ထုတ်လို့သိရပါတယ်။ဖားကန်ဒီတော်မှာကတော့ဆန္ဒပြပြည်သူတွေက KIA ရဲ့ PDF နဲ့ NG ကိုဒါထောက်ခံတယ်ဆိုတဲ့ကြောင့်ဆန္ဒပြခဲ့ကြပါတယ်။ရန်ကုန်မှာစေအနာရှင်စံချည်ရေးချစ်တက်တဲ့ចောင်းသားများနဲ့ပြည်သူများပူးပေါင်းဆန္ဒပြမှုတွေတွေအောင်မြင်ပါတယ်စေအနာရှင်ချီမွေး410နဲ့412ရက်မြောက်ပေါ့နော်ရင်းမပင်စာလင်းရေးကျွေးရပေါင်းစုံမြို့သမီးစစ်ကြောင်းအောင်မြင်ပါတယ်ရှိဘူးចောင်းမြောင်းကားနဲ့မှာစစ်ကမိုင်းဆွဲခံရပြီးတော့မှစစ်သား10ဦးထက်မနည်းတိတ်ဆုံးတယ်လို့စစ်သားတွေကအနည်းမှရှိနေတဲ့နေအိမ်တွေကိုမိရှုပ်ပြစီပြီးတော့ဆိုင်ကယ်3စီးခိုးသွားလို့သိရပါတယ်။ခီးလင်းမြို့နယ်မှာအကြီးဝါဘင်းရွာအနီးမှာတိုက်ပွဲတွေဖြစ်တယ်လို့ဒီစစ်ကောင်စီတပ်မတက်စက်တင်မှာတပ်သား9လင်းအောက်ကို YDF ကအရှင်ဖမ်းထားပါတယ်နော်။အဲ့တော့အရှင်လည်းဖမ်းသူလို့လက်နက်တွေလည်းရပါတယ်နော်။ရန်ကုန်မှာဖက်ဆစ်စစ်တပ်စမ်းချင်ရေးဘက်ကတာចောင်းသားများနဲ့ PDNS ကခြေတဲ့စစ်နောက်ပြတာတွေလုပ်ခဲ့ပါတယ်ခင်ဗျာ။ရှူဘူးမှာကြီးဝတ်တရားမှာအကြမ်းမစစ်အာဏာရှင်တော်လှန်စမ်းချင်နဲ့ဟာပြုလုပ်ခဲ့ပြီးတော့မှ NUG ကိုထောက်ခံကြောင်းပြုလုပ်ခဲ့ပါတယ်။ဆေးရနာရှင်ချင်းမိုး412ရက်မြောက်ရမပင်နဲ့စာလင်းကြီးရွာပေါင်းစုတပိတ်စစ်တောင်းနဲ့အောင်မြင်တယ်လို့ရှိဖို့ကြွရမှာတော့အကြမ်းမစစ်တပ်ကိုစန့်ကျင်ပြီး NUG ကိုထောက်ခံကြောင်းဆန္ဒပြပါတယ်။တထုံမျိုးနယ်မှာကားဝဲသူအယောင်ဆောင်ပြီးတော့မှထောက်လန်းလာတဲ့ဒီအရက်ဝတ်ဒူရဲအုပ်မင်းမင်းဦးကို KNN ကပူးပေါင်းအဖွဲ့ကဖမ်းဆီးလိုက်ပါတယ်။ကားကောင်းမှလည်းအရက်ဝတ်ဖြစ်ထောက်လန်းနေတဲ့စစ်သားအုပ်ဖမ်းဆီးခံရပါတယ်ခင်ဗျာ။
တစေဒီသားမှာတင်းပုံစစ်တပ်စခန်းကိုအလစ်ဝင်တိုင်းမှုစစ်သားအများပြတိဆုံနိုင်သလိုနှစ်ဦးသာထွက်ပြေးလွတ်မြောက်သလိုအရာတော်မှာအကြမ်းဖက်စစ်ကောင်စီစစ်တပ်မှဆွတ်ခံရပြီးစစ်သားသုံးထန်ရတယ်လို့ဒါကျွန်တော်တို့သိပါတယ်ခင်ဗျာတူတက်မှုမရှိအသေးပဲကင်းမဲ့နေတဲ့မြမအကြီးအာဆီယံဘုံသဘောတူညီချက်ကနိုင်ငံတကာကဆွတ်လို့ရင်အချိန်ရောက်လာပြီလို့အလုံးကိုပြောချင်ပါတယ်ခင်ဗျာ NST မှာစီစဉ်တဲ့ဒီအကြမ်းဖက်စစ်တပ်အုပ်စုကိုအဓိကငွေရှာပေးနေတယ်ပေါ့နော် MOGE ကိုအမေရိကအပါအဝင်နိုင်ငံတကာပိတ်ဆို့ရင်ပြည်သူများချိတဲ့ဆန္ဒပြမှုတပိတ်တွေပြုလုပ်ခဲ့ပါတယ်ခင်ဗျာအကြမ်းဖက်စစ်တပ်အုပ်စုကိုအဓိကငွေရှာပေးနေတဲ့ MOGE ကိုအမေရိကအပါအဝင်နိုင်ငံတကာကပိတ်ဆို့ရင်ပြည်သူများချိတဲ့ဆန္ဒပြတောင်းဆိုခဲ့ပါတယ်တနင်္သာရီတိုင်းဒဝဲခရိုင်လောက်လို့မြို့နယ်အထက်မှာဒီကနေ့ April 26ရက်နေ့နေ့နောက်ပိုင်းမှာအမေရိကန်အစိုးရအနေနဲ့ပေါ့နော်မြမရေးနံနဲ့တဘာဝတံငွေလုပ်ငန်း MOGE ကိုပိတ်ဆို့အရေးယူပေးရန်ဆေးရနာရှင်စံချိန်လှုပ်ရှားမှုပြုလုပ်ခဲ့တယ်လို့သိရပါတယ်ခင်ဗျာအထက်မှဆေးအာနာရှင်တွေဘက်ကဒီစစ်သားတွေကအခုဒီရပ်ပိုင်းလေးမှာပေါ့နော်အယောက်30 40 50အဲ့ဝန်းကျင်လောက်မှာသူတို့ကြဆုံးမှုတွေရှိပါတယ်ခင်ဗျာကဲကျေးဇူးတင်ပါတယ်ဒါတွေကတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဒီနေ့နဲ့ပတ်သက်ပြီးတော့အကုန်လုံးကျွန်တော်တို့သုံးသပ်ပေးတာပါနော်မြန်မာနိုင်ငံရေးကိုတုံ့သက်ပေးတယ်တော့စပီယောက်ပြောပေးတယ်မြန်မာနိုင်ငံရေးအခြေအနေတွေကိုတော့ဒါဒီလိုတော့ရှိတယ်ဆိုတဲ့အကြောင်းကျွန်တော်ဒါပြောပါတယ်ဘာဖြစ်လို့ပြောရလဲဆိုလို့ရှင်ကျွန်တော်ဒီ news online ဘယ်လိုဖြစ်လာတယ်လဲဒီအကြမ်းဖက်စစ်ကောင်စီတွေဘယ်လိုအာဏာသိမ်းရတယ်လဲပုံသေးနည်းတွေကျွန်တော်တို့မှတ်ထားဖို့အရေးကြီးပါတယ်နော်အကြမ်းဖက်စစ်ကောင်စီကဒီနေ့ဒီချိန်ဒီတူအစိုးရမဟုတ်ဘူးနော်အစိုးရဟုတ်ကူမဟုတ်တာအကြမ်းဖက်စစ်ကောင်စီဒီအစိုးရပါလို့တွားယုံရင်အဲ့ဒါလောကအဲ့ဒါဂျင်းကြီးစားမိတာပါအဲ့တော့အတူခေါ်ရရင်သွားမယ်အကြမ်းဆက်အာဏာရှင်တီတရားဝင်အစိုးရမဟုတ်ဘူးနိုင်ငံတော်ပုံကန်ထားမြောက်ပုံကန်ထားတဲ့ကောင်เนาะပြီးတော့မှအကြမ်းဆက်အာဏာရှင်အာဏာရှင်ဒီလုံးဝလုံးဝနိုင်ငံတော်ပုံကန်ထားတဲ့ပုဂ္ဂိုလ်အဲ့ဒါပါအဲ့တော့အတိတရားသိသိမ့်ပြီးတော့မှအတိတရားမကြွယ်ဝတဲ့အတန်ဝန်ကအကြမ်းဆက်ကောင်စီရဲ့လက်အောက်မှာရှိနေတဲ့လူတချို့ပေါ့အခုဒီမှာ comment မှာ reject လာရတဲ့အကောင့်တွေတော်တော်များများကြီးကတော့အတွေးခေါ်သူတို့မရှိကြဘူး။ဒါသူတို့အတန်ဝိုင်းရဲ့အတွေးခေါ်မရှိမှုတွေကိုသူတို့လာပြီးတော့ comment ရေးနေကြတာပဲ။ဆေးကျင်လဲဆေးလိမ့်မယ်။သူတို့ reject comment ရေးကျင်လဲရေးလိမ့်မယ်။ဒါပေမဲ့သူတို့အတန်ဝိုင်းဒီအတွေးခေါ်မရှိဘူး။အတိတရားမရှိဘူး။တဘာဝကြကြသူတို့တွေဒီမတုံ့တက်ဘူးဆိုတာဒါသူတို့ကပြောနေတာ။နိုင်ငံရေးဆိုတာပြည်သူအရေးဖြစ်တယ်။ပြည်သူအရေးနဲ့နိုင်ငံအရေးနဲ့ကွဲခြားလို့မရပါဘူး။ပြည်သူအရေးဖြစ်လာတာဒီဒါနိုင်ငံအရေးပဲနိုင်ငံအရေးဒီပြည်သူအရေးပဲဒါပဲနိုင်ငံကြီးဒီအကြမ်းဖက်စစ်ကောင်စီအရေးမဟုတ်တော့အကြမ်းဖက်စစ်ကောင်စီအုံလုံးတွေထည့်စရာအောင်မလို့ပြည်သူအရေးလို့တတ်မှတ်မှာပြည်သူလူထုကမြန်မာနိုင်ငံကိုပို့ပြီးဥဆောင်မှာပြည်သူကပို့လုံနိုင်တယ်ပြည်သူစကားပို့ပြီးတော့မှ power ပို့ရှိတယ်ပြည်သူလူထုရဲ့အင်အားကပို့ပြီးတော့မှကဘာမှာပို့ပြီးတော့မှအရေးပါတယ်အဲ့တော့ပြည်သူသားအဓိကဆိုတာအဲ့ဒါကိုပြောနေတာဒီပွဲလုံးဝအောင်တယ်အောင်လဲအောင်တို့အောင်လဲအောင်မြင်နေတယ်အကြမ်းဆက်ကောင်စီကမုတ်ချကြရှုံးနေတယ်နော်အဲ့တော့ခင်ဗျားတို့အကြမ်းဆက်ကောင်စီအဖွဲ့တွေဒီမလန့်ကြပါနဲ့လို့နော်ချင်းမိုင်မှာကချင်းမိုင်မှာဘာဖြစ်လဲနေရာလေးကောင်းလို့ပါနေရာလေးကောင်းလို့အဲချင်းမိုင်နေရာလေးကောင်းတယ်နော်ဒေါ်ပေါက်တယ်မလားချင်းမိုင်ကနေရာလေးကောင်းတယ်လို့ပြောချင်တယ်ချင်းမိုင်နေပြည်တော်နဲ့ညီးတယ်နော်ချင်းမိုင်နေပြည်တော်နဲ့ညီးတယ်ချင်းမိုင်ကတရုတ်ပြည်နဲ့လည်းညီးတယ်ချင်းမိုင်ကအဲဟိုကနဲ့လည်းညီးတယ်ဗါလဲဟောင်ကောင်နဲ့လည်းညီးတယ်ချင်းမိုင်ကဒီအကောလုံးပေါ့နော်နေရာလေးကတော်တော်လေးကောင်းတယ်နော်ချင်းမိုင်ကလေနော်ပြောချင်းချင်းမိုင်ကဒီနေပြည်တော်နဲ့လည်းညီးတယ်နော်တဘောကကြာနော်မစိုးကြပါပြောဦးနော်ချင်းမိုင်ရဲ့ပထဝီအနေအထားဤဒီဒါတဘာဝကြတယ်ဆိုတဲ့အကြောင်းပြောပြတာဟုတ်ပြီလားဒါပါပဲကဲဒီနေ့နိုင်ငံကြီးကတော့ဒီလောက်ပါပဲမြန်မာနိုင်ငံကြီးလေးတိတ်စိတ်ဝင်စားဖို့ကောင်းနေအမြဲတမ်းကျွန်တော်တို့ဒါမြန်မာနိုင်ငံအကြောင်းပြောပြီဆိုလို့ရှင်အမြဲတမ်းတက်ကြွကြွနဲ့ line ပေါ်မှာရှိနေပေးတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်အားလုံးမင်္ဂလာညချမ်းပါအားလုံးကြမှာကြပါစေအားလုံးနော်ဒါပဲလို့အောင်မြင်ကြပါစေပြည်သူလူထုအတွေးခေါ်ရှင်တမှုတွေအားလုံးဒီကဘာကြီးကိုလွှမ်းမိုးပါစေကျေးဇူးတင်ပါတယ်